ကဲကိုကြည့်နေတဲ့မိတ်ဆွေတွေအားလုံးကိုမင်္ဂလာပါလို့ဥစွာနှုတ်ခွန်းဆက်သလိုက်ပါတယ်17ရက်2လ2023ကနေပြီးတော့18ရက်2လ2023ရက်နေ့အထိတပတ်တာကာလမှာတွေ့ကြရမယ်ကံကြမ္မာဆိုးကောင်းများအတွက်ဒုက္ခကြေပွင်တဲရောနမိတ်စတင်ပြီးတော့ဖတ်ကြားပေးမှာဖြစ်ပါတယ်ပရမောဆုံးအနေနဲ့တင်းငွေတွေသာသမီများအတွက်ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါတယ်နော်ဒါတင်းငွေသားသမီးတွေအတွက်တဲရောချိုးလိုက်ပါပြီပြီးလို့ရှိရင်တဲရောက9ကပ်ပေါ့နော်တင်းနဲ့3 4 5 6 9 9ကပ်ဖုန်းနံပါတ်က3990920029ဖြစ်ပါတယ်အဲ့တော့တင်းငွေသားသမီးများဤနံပါတ်1ကအလုတ်အကိုင်းပေါ့နော်အလုတ်အကိုင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့ Queen ဆိုတာကျယ်ပွင့်နမိတ်ပေါ့အဘမင်းနိုင်ငံကဒီနမိတ်ကိုကျယ်ပွင့်ဧကရီဆိုပြီးတော့နာမည်ပေးထားတာပါနော်ကျယ်ပွင့်ဧကရီဆိုတာကေမရာမကောင်းမွန်သောကံကြမ္မာနမိတ်ဖြစ်ပါတယ်ကျယ်ပွင့်ရဲ့အဓိပ္ပာယ်အောင်မြင်ခြင်းကျယ်ပွင့်ရဲ့အဓိပ္ပာယ်ကံကောင်းခြင်းဆိုတဲ့နမိတ်ပါအဲတော့တနင်္ဂနွေသားသမီးတွေအားတဲ့ဒီကာလမှာကေမရာမကံစာတာကောင်းမဲ့အချိန်ကာလဖြစ်ပါတယ်ကံစာတာကောင်းမဲ့ဒီကာလမှာတနင်္ဂနွေသားသမီးတွေဟာကံစာတာကောင်းမဲ့နံပါတ်1နံပါတ်2ကအလုတ်အကင်တွေတိုးတက်ခြင်းအောင်မြင်ခြင်းတွေဖြစ်မှာအလုတ်မှာယာဒုတိုးခြင်းတို့အလုတ်မှာလစာတိုးခြင်းတို့အလုတ်မှာနေရာကောင်းရခြင်းတွေစုံမဲ့ဆိုတော့စီးပွားရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့လုပ်ငန်းဆောင်တာတွေတိုးချဲ့မယ်ဆိုရင်တနင်္ဂနွေသားသမီးတွေအတွက်အင်မတန်မှကောင်းသောကံကြမ္မာနမိတ်ရှိပါတယ်ကိုယ်ပိုင်စီးပွားရေးလုပ်ငန်းစတင်မဲ့တနင်္ဂနွေသားသမီးတွေဆိုရင်လည်းဒီကာလမှာလုပ်တင်တယ်လို့အကြံဉာဏ်ပေးကြပါတယ်ယာဒုတိတိမမမကုမ္ပဏီယာဒုတိတိမမအစိုးရဝန်ထမ်းယာဒုတိတိမမကိုလောက်ကင်နေတဲ့တနင်္ဂနွေသားသမီးတွေအတွက်ဆိုရင်တော့ဩဇာအာဏာရှိခြင်းလျက်ရှိလုပ်နေတဲ့လုပ်ငန်းမှာအစစအရာတိုးတက်ခြင်းကံကောင်းခြင်းတွေကြုံမဲ့အချိန်ကာလဖြစ်ပါတယ်။နံပါတ်1ကဆွေမျိုးသားချင်းများနဲ့ပတ်သက်တဲ့ကံကြမ္မာမှာကြတော့ခွဲပလာကိုလုံးတဲ့နမိတ်ကြတယ်။ခွဲပလာကိုလုံးဆိုတာကလည်းအင်မတန်မှကောင်းမွန်သောကံကြမ္မာပါ။ဒါကြောင့်မိသားစုကဏ္ဍတွေဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့ကဏ္ဍတွေမှာစိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းတစ်ဖက်ဘက်ကနေပြီးတော့အဆင်ပြေခြင်းကြုံမယ်နံပါတ်3ကတော့လူမှုရေးပေါ့နော်လူမှုရေးနဲ့ပတ်သက်ရင်တော့သူကသတ္တဝါဆိုတာရတဲ့ကြီးတစ်ခုပျော်ကြပျက်စီးနေတဲ့ကံကြမ္မာနမိတ်ဖြစ်တယ်ဒါကြောင့်လူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာကျတော့တင်းငွေသားသမီးတွေကနည်းနည်းသတိထားတဲ့အချိန်ကာလဖြစ်ပါတယ်လူမှုရေးတွေလှုပ်လို့စိတ်မောလူမောဖြစ်ရတတ်တယ်လူမှုရေးကိစ္စတွေကိုအကြောင်းပြုပြီးတော့ကိုယ့်ဘဝမှာထိခိုက်တတ်တယ်ပျက်စီးတတ်တယ်ဒါကြောင့်လူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေအထူးသတိထားပြီးတော့ရှောင်ကျင်သင့်ပါတယ်လူမှုရေးမကောင်းတဲ့အတွက်လူမှုရေးကံတရမကောင်းသောအချိန်ကာလဖြစ်တဲ့အတွက်သူများကိုလိုက်ပြီးတော့လှုပ်ပေးတာတွေသူများကိုလိုက်ပြီးတော့ပြောပေးတာတွေဆိုပေးတာတွေအမခံပေးတာတွေအဲ့ဒါတွေမကောင်းပါဘူးနော်အာငွေကြေးနဲ့ပတ်သက်တဲ့ကံကြမ္မာနမိတ်ကကြတော့ဓာတ်ကိုလည်းနမိတ်ကြတယ်ဓာတ်ကိုလည်းနမိတ်ဆိုတာသူ့အတွက်မဟုတ်ဘဲနဲ့သူများအတွက်ငွေကုန်တိကျများတတ်တဲ့အချိန်ကာလဖြစ်ပါတယ်ဟိုလင်မယားနှစ်ယောက်ရှိတယ်ဆိုရင်ကို့အတွက်တော့မကုန်ကို့ယောက်ျားအတွက်ဟိုကို့မိန်းမအတွက်ကို့ဇနီးမများအတွက်ကွာငွေကုန်ကြီးကြတယ်များတတ်တယ်ဥပမာကိုယ့်ရဲ့ကိုယ့်ရဲ့အဖော်ဖြစ်တဲ့လူကပေါ့နော်အဖော်ဖြစ်တဲ့လူကလှုပ်တဲ့အတွက်ငွေကြေးဥစ္စာဒဏ္ဍီဆုံးရှုံးနစ်မြုပ်သွားတာမျိုးတွေကြုံတတ်တယ်အဲ့တော့ကိုကတော့အနည်းနည်းလာနေပြီးတော့အငတ်ခံပြီးတော့စူးစောင်းထားတဲ့ငွေကြေးတွေဟာကိုယ့်ရဲ့အိမ်တော်ဘက်တော်၎င်းကိုယ့်ရဲ့ချစ်သူရည်သားတော်၎င်းကိုယ့်ရဲ့မိသားစုဝင်တယောက်ယောက်ကတော်၎င်းဖြုံးပလိုက်တာပေါ့နော်ဖြုံးပလိုက်လို့ငွေကုန်ကြေးကြတွေများသွားတာတွေအဆင်မပြေဖြစ်တာတွေအဲ့လိုမျိုးတွေကြုံရတတ်ပါတယ်ဒါကြောင့်ပူပန်ရတတ်ပါတယ်နောက်တစ်ခုကကျမ်းမာရေးကတော့မေဂျာရှင်ဆိုတာမှော်ဆရာဆိုတဲ့နမိတ်ကြတယ်မှော်ဆရာနမိတ်ကကြတော့အင်မတန်မှကောင်းမွန်တဲ့ကံတတာနမိတ်ဖြစ်ပါတယ်ဒါကြောင့်ကျမ်းမာရေးအတွက်ကတော့တနင်္ဂနွေသားသမီးတွေကစိုးရိမ်စရာမရှိဘူးစိတ်ပူစရာမရှိဘူးနောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေအသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေကတော့တောဆိုတာကမ္ဘာလောကနမိတ်
။ကမ္ဘာလောကဆိုတာအကန့်ကောင်းခြင်းတွေစိုးမိုးနေတဲ့သင်္ကေတသမိုင်းဖြစ်ပါတယ်။ဒါကြောင့်သင်္တန်းတဲ့ဘုကိစ္စကြိုးစားနေတဲ့တင်းငွေသားသမီးတွေဆိုရင်အောင်မြင်မှုရတတ်တယ်။စာမွေးပြေမဲ့ကိစ္စအတွဲကြိုးစားအထုတ်နေတဲ့တင်းငွေသားသမီးတွေဆိုရင်လွယ်လွယ်ကူကူနဲ့အောင်မြင်မှုရတတ်တယ်။အထူးအပြင်နိုင်ငံခြားနဲ့ပတ်သက်တဲ့စာမေးပွဲ၊နိုင်ငံခြားဘာသာစကားနဲ့ပတ်သက်တဲ့စာမေးပွဲ၊နိုင်ငံခြားကိုနိုင်ငံခြားမှာဖြေဆိုရမယ့်စာမေးပွဲတွေဆိုရင်ထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်အခြေအနေအရင်းနဲ့ပတ်သက်တဲ့ကံတာတာဒီဒုကိုဒုစစ်ဆောင်နမိတ်ဒုစစ်ဆောင်ဆိုတာအဲကံကောင်းခြင်းတွေဆက်ရောက်လာတဲ့နမိတ်စိတ်ချမ်းသာခြင်းတွေဆက်ရောက်လာတဲ့သင်္ကေတဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့တနင်္ဂနွေသားသမီးတွေရဲ့အခြေအနေအရင်းနဲ့ပတ်သက်ရင်ကွဲကွာနေတဲ့ချစ်သူကွဲကွာနေတဲ့အိမ်တော်ဘက်တွေနဲ့ပြန်လည်ပြီးတော့ဆုံသီးရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်နော်။အဲ့တော့တနင်္ဂနွေသားသမီးတွေရဲ့ကံတရားကိုကျွန်တော်တို့ဒီမှာ17ရက်2လ2023ကနေပြီးတော့18ရက်2လ2023ဒီကာလမှာဆိုရင်တော့ကံကြမ္မာတွေအကောင်းများတယ်အထူးသတိထားရမယ့်ကိစ္စတော့လူမှုရေးနဲ့ပတ်သက်တဲ့ကိစ္စပါတယ်နံပါတ်1နံပါတ်2ကငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေပါပါတယ်ကိုယ့်ရဲ့ငွေကြေးကံတာတာကတော့အစိုးရမဟုတ်ဘူးဒါပေမဲ့ကိုယ်အနီးအနားမှာရှိတဲ့လူတွေရဲ့မမျှော်လင့်မဲ့နဲ့ချုံတိမှုတွေကြောင့်ကိုယ့်မှာပိုင်ဆိုင်တဲ့ငွေကြေးတွေကိုယ့်ရဲ့ပိုင်ဆိုင်တဲ့ဥစ္စာဒနာပစ္စည်းတွေရုပ်တရက်မမျှော်လင့်မဲ့နဲ့ဆုံးကျုံသွားတာတွေနစ်မြုပ်သွားတာတွေဖြစ်တတ်ပါတယ်။အဲ့ဒါလေးတွေကတော့အထူးသတိထားတင်တဲ့အချိန်ကာလဖြစ်ပါတယ်။ကိုမတီဘက်နဲ့အဲငွေကုန်ကြီးကြတွေများနေတာမျိုးတွေဖြစ်တတ်ပါတယ်နော်။မိလာရင်မကျိုးခိုင်း။ဟုတ်။အဲ့တနင်္ဂနွေသားသမီးတွေအတွက်ဒီကာလမှာအကျိုးပေးတဲ့ကံကောင်းတဲ့အရာကတော့အနီရောင်နဲ့အပြာရောင်နဲ့ကောင်းပါတယ်နော်။အနီရောင်နဲ့အပြာရောင်နဲ့ကောင်းတယ်တဲ့။နောက်ထီထိုးတာတွေကံစမ်းမဲထိုးတာတွေကိုဝါသနာပါတဲ့တလင်းကလေးသားသမီးတွေဆိုရင်တဲ့စာ3စုံ3စာ1စုံစတဲ့ဒီနံပါတ်တွေကိုရှားပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအုံးရေတို့အုံးသီးစိတ်ခွန်စိတ်တို့တတ်လို့ပူဇော်ပြီးတော့ဆုတောင်းပါ။အញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါလေနော်။ဒါတလင်းကလေးသားသမီးများ17ရက်2023ကနေပြီးတော့18ရက်2023အထိတပတ်တာကာလမှာတွေ့ကြုံရမယ်ကံကြမ္မာအဆိုးကောင်းများအတွက်ဒုက္ခကြေပွင့်တေရနမိတ်ဖျားပေးကြတာဖြစ်ပါတယ်နော်ကဲဆက်လက်ပြီးတော့တနင်္လာသားသမီးများအတွက်ကံကြမ္မာဖျားပေးမှာဖြစ်ပါတယ်ကဲဟောစရန်ကိုကြည့်နေတယ်ကျွန်တော်ရဲ့မိတ်ဆွေတွေမရှယ်ရသေးဘူးဆိုရင်ရှယ်လိုက်ပါအောင်နော်အုံဒီစိတ်ခုနှစ်စိတ်အုံညွတ်အုံရီအုံတို့ခေါဆွဲအုံထမင်းအုံစွန်းတခုမဟုတ်တခုကတ်လူပူသွားပြီးတော့ဆူတောင်းပါနော်အခုတကားဆက်လက်နားဆင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပြီးသွားကြပါအောင်ခင်ဗျာတနင်္လာသားသမီးများအတွက်ဖြစ်ပါတယ်ဆက်လက်ပြီးတော့တနင်္လာသားသမီးများ17ရက်2023ကနေ18ရက်2023အထိတပတ်တာကာလမှာတွေ့ကြုံရမယ်ကံကြမ္မာအဆိုးကောင်းများအတွက်ဒုက္ခကြေပွင့်တေရနမိတ်ဆက်လက်ပြီးတော့ဖတ်ကြားပြီးမှဖြစ်ပါလေနော်ဖုန်းနံပါတ်ကတော့အဲ့ဒီမှာကျွန်တော်တို့ပင်ချိန်တာပါတယ်ဖုန်းနံပါတ်က3969920029ဖြစ်ပါတယ်ဒါ Facebook Messenger ပေး Messenger တွေကနေအကောင့်တူတွေရှိလို့ဘယ်တွေမဟောပါဘူးပေးရမေးချင်တာအဆောင်ရတရားဆောင်ရွက်ချင်တာအားလုံးကိုကျွန်တော်တို့ Viber ကို Viber နေပြီးတော့မေးမြန်းနိုင်ပါတယ်နော်ကဲ share ထားတယ်တဲ့အရေးပမာတဲ့ကျေးဇူးတင်ပါတယ်ကဲတနင်္လာသားသမီးများအတွက်ကျွန်တော်တို့တဲတော့ချိုးပါပြီနော်ပြီးလို့ရှိရင်တဲတော့ကတ်ခုနှစ်ကတ်တနင်္လာသားသမီးတွေအတွက်တဲတော့ကတ်ခုနှစ်ကတ်ဖြစ်ပါတယ်4 5 6 9တနင်္ဂနွေသားသမီးတွေအတွက်ကေရောကခုနှစ်ချက်ဖြစ်ပါတယ်။အခုအဲ့ဒီတနင်္ဂနွေတနင်္လာသားသမီးတွေအတွက်ကေရောကခုနှစ်ချက်ဖြစ်ပါတယ်။တနင်္ဂနွေသားသမီးတွေအတွက်ကြာလာတဲ့ကေရောကခုနှစ်ချက်ကိုအားလုံးသောမိတ်ဆွေတွေအတွက်ကံကြမ္မာကိုနမိတ်ဖတ်ပေးမှာဖြစ်ပါတယ်။နံပါတ်၄တနင်္လာသားသမီးတွေရဲ့အလုတ်အကင်အလုတ်အကင်နဲ့ပတ်သက်တဲ့နမိတ်ကတော့ရွှေကလတ်ကိုတည်ဆောင်လာသောကံကြမ္မာနမိတ်ကြပါမြင်းသီးရမက်တယောက်ကမြင်းပြူကိုစီတာတဲ့လက်ထက်မှာရွှေကလတ်ကိုတည်ဆောင်လာတယ်တည်ဆောင်သွားတယ်အဲ့ဒီနမိတ်ကအိမ်မာမကောင်းသောနမိတ်ဖြစ်တယ်။ဒါကြောင့်တနင်္လာသားသမီးတွေရဲ့အလုတ်ကိုင်းတွေတနင်္လာသားသမီးတွေရဲ့ငွေကြေးနဲ့ပတ်သက်တာတွေအခွင့်အရေးတွေခွင့်လန်းတွေဟာကိုယ်ကိုယ်တိုင်လိုက်ရှာစီရအောင်မလို့ပဲနဲ့
ပတ်စီကိုရောက်လာတဲ့အချိန်ကာလဖြစ်ပါတယ်။နံပါတ်၄ကခရီးသွားဖို့ကိစ္စအတွက်ကြိုးစားနေတဲ့အားထုတ်နေတဲ့တနင်္လာသားသမီးတွေခရီးနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်ဒီခရီးနဲ့ပတ်သက်တဲ့ကိစ္စတွေမှာစီစဉ်နေတဲ့အချိန်မှာကိုတွေးရတဲ့ကိုကြုံရမယ်မိတ်ဆွေတွေလုပ်ဖို့ကင်ဘက်တွေအေဂျင့်တွေအဲ့ဒါတွေကလည်းကိုယ်ကိုလွန်သွားကောင်းကျိုးပေးတော့အချိန်ကာလမျိုးဖြစ်တတ်ပါတယ်။နောက်ခရီးသွားတဲ့လုပ်ငန်းတွေမှာဝင်ပြီးတော့အလုပ်ကင်ခွင့်ရခွင့်လန်းတွေရှာမယ်။နိုင်ငံသားအေဂျင့်တွေနဲ့ပတ်သက်ပြီးတော့ဆက်သွယ်ချိတ်တက်ပြီးလုပ်ကင်မယ်။ခရီးသွားတာနဲ့ပတ်သက်တဲ့လုပ်ငန်းကိုလုပ်ကင်နေတဲ့တနင်္လာသားသမီးတွေအတွက်ဆိုရင်ဒီချိန်မှာကံကြမ္မာကောင်းခြင်းနဲ့အလုပ်ကင်ခွင့်ရခွင့်လန်းပေါများခြင်းတွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်ကိုယ်ပိုင်စီးပွားရေးလုပ်ငန်းလုပ်နေတဲ့တနင်္လာသားသမီးတွေအတွက်ထူးထူးခြားခြားကံကောင်းခြင်းအောင်မြင်ခြင်းတွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်။ဒါကြောင့်တနင်္လာသားသမီးတွေအတွက်ဒီကာလမှာအရေးကြီးဆုံးကတော့ငြိမ်ငြိမ်မနေနဲ့ပေါ့နော်။ငြိမ်ငြိမ်မနေနဲ့လှုပ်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 ပါ။သွားစရာကြီးသွားပါခရီးသွားဖို့မပြင်းပါနဲ့။ခရီးသွားလေပြန်ကောင်းလေဆိုတဲ့အချိန်ကာလလို့ပြောမယ်ဆိုရင်တော့ပြောစမှတ်ပြရတော့တဲ့အချိန်ကာလဖြစ်ပါတယ်။ကိုယ်အနေနဲ့ဘာလို့လဲလို့မှမသိဘူးဆိုရင်ခရီးသားထားသွားလိုက်တာ။ကိုကလမ်းပြောင်းနေတယ်။အလုပ်ကံခွင့်ရခွင့်လန်းနေရလဲပိတ်ဆို့နေတယ်။အဆင်မပြေဘူးဆိုရင်ခရီးတစ်ခုခုသွားဖို့စီစဉ်ပါနော်။ခရီးသွားရင်လည်းအလုပ်ကံခွင့်ရခွင့်လန်းနေအောင်မြင်မှုရတတ်ပါတယ်။ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေလုပ်ကံနေတဲ့တနင်္လာသားသမီးတွေဆိုရင်လည်းအလုပ်ကံခွင့်ရခွင့်လန်းနေအိမ်တိုင်းရာရောက်ရောက်ရှိလာတတ်တဲ့သတင်းကောင်းကြားတတ်တဲ့အချိန်ကာလဖြစ်တဲ့အတွက်အလုံးနဲ့ပတ်သက်ရင်တနင်္လာသားသမီးတွေဟာစိတ်မညစ်နဲ့စိတ်တက်မကြနဲ့ဧကမုတ်ချကံကောင်းခြင်းတွေစိုးမိုးနေတဲ့အချိန်ကာလဖြစ်ပါတယ်။နံပါတ်၄ကဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကံကြမ္မာနမိတ်ကကြတော့ဒုစယ်ချောင်းနမိတ်ကြပါဒုစယ်ချောင်းနမိတ်မှာကြတော့လူနဲ့တယောက်ကဒုချောင်းဆယ်ချောင်းကိုမနိုင်ဝင်ထမ်းပြီးတော့ခရီးသွားနေရတတ်တဲ့ကံကြမ္မာနမိတ်ဖြစ်တဲ့အတွက်တနင်္လာသားသမီးတွေဟာဆွေမျိုးသားချင်းကိုအကြောင်းပြုပြီးတော့ပူပန်ရခြင်းနေနောက်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့စိတ်ညစ်စရာတွေသမျောသားချင်းနဲ့ပတ်သက်ပြီးတော့ဝင်တော့ဝင်ဖို့တွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲတော့အဓိကအကြံပေးချင်တာတနင်္လာသားသမီးတွေအတွက်ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့အရေးကြီးဆုံးကတော့မနိုင်ဝင်မထမ်းနဲ့ပေါ့နော်။မနိုင်ဝင်မထမ်းနဲ့နိုင်တဲ့လောက်ပဲထမ်းပေါ့။ဟိုတသိန်းတန်းနဲ့တသိန်းမထမ်းပေါ့။ဆယ်သိန်းတန်းနဲ့ဆယ်သိန်းထမ်းပေါ့နော်။အဲတော့ကိုကနေပြီးတော့ဖမ်နိုင်မင်းနဲ့ပဲချင်းစားလို့ရှိရင်ဝင်တော့ဝင်ဖို့ဖြစ်တတ်တဲ့ဒုက္ခအခက်အခဲလေးတွေကြုံတွေ့ရတတ်ပါတယ်။နံပါတ်3ကလူမှုရေးလူမှုရေးနဲ့ပတ်သက်ရင်တော့သေမင်းကကြာသေမင်းဆိုတာဝေးကွာခြင်းနမိတ်ပြီးဆုံးခြင်းဆိုတဲ့နမိတ်ဖြစ်ပါအဲ့တော့ကျွန်တော်တို့တင်းရသားသမီးတွေရဲ့လူမှုရေးနဲ့ပတ်သက်တဲ့ကံတရာမှာဆိုရင်ကိုနဲ့ကိုခင်မင်းရတဲ့မိတ်ဆွေတွေကိုရဲ့အပေါင်းအသင်းတွေတကယ်ချင်းနေနဲ့ရုပ်တရေမမျှော်လင့်မဲနဲ့ဝေးကွာသွားတာမျိုးတွေကြုံရတတ်တယ်ခွဲခွာသွားရတာမျိုးတွေကြုံတွေ့ရတတ်ပါတယ်အဲ့တော့လူမှုရေးမှာဆိုရင်တော့ကိုရဲ့လုံးပေါ်ကိုင်းပက်တွေနဲ့ဝေးသွားတတ်တယ်ကိုယ်ရဲ့မိတ်ဆွေအပေါင်းအသင်းတွေနဲ့လမ်းခွဲရတာမျိုးတွေကြုံတွေ့ရတတ်ပါတယ်။မမျှော်လင့်မဲနဲ့မခွဲကျင်မဲနဲ့ခွဲရတာမျိုးတွေဖြစ်တတ်တယ်။နံပါတ်3ကတော့ငွေကြေးနဲ့ပတ်သက်တဲ့ဒသန်း။ဒသန်းဆိုတာကတော့ငွေကြေးအနာဂတ်ကိုညွှန်ပြ။အဲတော့ဒသန်းဆိုတာနေမင်းကြီးပေါ့နော်။နေမင်းကြီးထွန်းလင်းတဲ့တောက်ပါတဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်။အဲတော့ကံကြမ္မာနမိတ်ဖြစ်တဲ့အတွက်တင်းနာသားသမီးတွေရဲ့ငွေဟာဘလောက်ကုန်ကုန်ပြန်ဝင်လာတတ်ပါလဲ။အဲတော့ငွေကြေးနဲ့ပတ်သက်ပြီးတော့ပူပန်သောကရောက်နေတဲ့တနင်္လာသားသမီးတွေဆိုရင်ငွေချင်းနဲ့ပတ်သက်ပြီးတော့အဆင်ပြေခြင်း၊ကံကောင်းခြင်းဖြစ်မယ်။အဲ့တော့ဝင်ကြကြည့်တဲ့ငွေတွေဝင်မယ်။ဘလောက်ပဲထွက်တွေငွေတွေကအလင်းမီမယ်ပေါ့။ငွေချင်းနဲ့ပတ်သက်ပြီးတော့ကံတရာကောင်းတယ်။အဲ့တော့တနင်္လာသားသမီးတွေမှာငွေချင်းကိုအကြောင်းပြုပြီးတော့ပူပန်သောကရောက်နေတဲ့စိတ်မောလူမောဖြစ်နေတဲ့တနင်္လာသားသမီးတွေဟာဘလို့လောက်ရမလဲဆိုရင်ခလေးကိုညွန်ပြတယ်။အဲ့တော့ခလေးကဘလို့လဲခလေးကပေါ့ပေါ့ပေါ့ပါပါနေတယ်။ပျော်ပျော်ရွှင်ရွှင်နေတယ်။အဲ့တော့တနင်္လာသားသမီးတွေကပတ်စံကိစ္စနဲ့ပတ်သက်ပြီးတော့ဘလောက်ပဲစိတ်တွေညစ်နေပါစေစိတ်ဓာတ်တွေကြနေပါစေလေမပူနဲ့ပူပင်သောကငင်းငင်းနဲ့သာနေအဲ့တော့ကုန်တလောက်ငွေတွေဘလောက်ကုန်ကုန်ပြန်ဝင်လာတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။ကျမကြီးနဲ့ပတ်သက်ရင်တော့ကျဲပွင့်လေးပွင့်နဲ့ကျဲပွင့်လေးပွင့်ဆိုတာအောင်မြင်ခြင်းကိုပိုင်ဆိုင်ခွင့်ရထားတဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်။ဒါကြောင့်ကျမကြီးကံတာတာဆိုရင်လည်းဒီချိန်မှာကောင်းမယ်။နောက်တစ်ခုကပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတလပ်ပါ love ဆိုတာပျော်ရွှင်ခြင်းပဲ Hello we love ပျော်ရွှင်ခြင်းအဲ့တော့ကိုယ့်ရဲ့ချစ်သူကိုယ့်ရဲ့ခင်သူကိုယ့်ရဲ့ဆွေမျိုးသားချင်းညီကိုမောင်မတွေနဲ့အတူတကွသင်တန်းတက်ရခြင်းတွေကြုံရတတ်တယ်။စာမျိုးပွဲဖြစ်ဆိုရခြင်းတွေကြုံတွေ့ရတတ်တယ်။အစိုးရဝန်ထမ်းလို့စာမျိုးပွဲတွေသင်တန်းကိစ္စစာမျိုးပွဲတွေနိုင်ငံသားနဲ့ပတ်သက်တဲ့စာမျိုးပွဲတွေဆိုရင်တူတူကြကြအကျိုးပေးပြီးတော့ကံကောင်းပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။အခြေရေးအိမ်တော်ရေးနဲ့ပတ်သက်ရင်တော့တရင်လာသားသမီးတွေအခြေရေးနဲ့ပတ်သက်ရင်ကျဲပွင့်၅ပွင့်ဆိုတဲ့နမိတ်ကျဲပွင့်၅ပွင့်ကအင်မတန်မှကံတာတာကောင်းတယ်ပေါ့နော်အင်မတန်မှကံတာတာကောင်းတယ်ဒါရဲဘော်ရဲဘဲ
နဲ့တူတဲ့ချစ်သူကြောင့်စိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းတွေကြုံမယ်။အဲ့တော့ဒင်းလာသားသမီးတွေအတွက်ဒီကလာမှာအခြေအနေနဲ့ပတ်သက်ပြီးတော့ကံတရာကောင်းတယ်။ချစ်သူမရှိသေးတဲ့ဒင်းလာသားသမီးတွေဆိုရင်ရဲဘော်ရဲဘက်နဲ့တူတဲ့အချစ်ချစ်သူကြောင့်နော်စိတ်ချမ်းသာတတ်တယ်။ရရှိတတ်တယ်အိမ်တော်ဘက်ဆိုရင်လည်းကိုယ်နဲ့အေးတူပူမြဒိုးတူပေါင်းပဲလောက်ကိုင်းစားတော့မယ်အိမ်တော်ဘက်ကိုအကြောင်းပြုပြီးတော့စိတ်ချမ်းသာပျော်ရွှင်ရတတ်တဲ့အချိန်ကာလဖြစ်တဲ့အတွက်ကျွန်တော်တို့တနင်္လာသားသမီးတွေရဲ့အခြေအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ကံတာတာကောင်းတတ်တယ်နော်တခုပဲပြောစရာရှိတယ်တခုပဲပြောစရာရှိတယ်အဲ့ဒါဘာလဲဆိုတော့တနင်္လာသားသမီးတွေမှာကြုံတွေ့ရတဲ့အိမ်တော်တွေပဲဖြစ်ဖြစ်သမီးသားနှစ်ယောက်မှာပဲဖြစ်ဖြစ်ကြုံတွေ့ရတဲ့အခက်အခဲတွေပေါ့နော်ကြုံတွေ့ရတဲ့အခက်အခဲတွေအဓိကတော့ငွေကြေးနဲ့ပတ်သက်တဲ့အခက်အခဲတွေရှိလာခဲ့ရင်မိဘတွေဆွေမျိုးသားချင်းတွေညီကောင်မောင်နှမတွေတခြားတခြားသောယောက်ျားမတို့ဘာလို့ဘသူစီရမှာအကူအညီမရတတ်ဘူးမရဘဲနဲ့ကိုနဲ့ကိုမိန်းမနဲ့ကိုမိန်းမနဲ့ကိုနဲ့ကိုနဲ့ကိုချစ်သူနဲ့ကိုချစ်သူနဲ့ကိုနဲ့နှစ်ယောက်တည်းဖြစ်ရှင်ရမယ့်အချိန်ကာလမျိုးတွေလည်းကြုံရတတ်ပါတယ်အဲ့တော့ဒင်းနာသားသမီးတွေတွေဒီကလာမှာအကျိုးပေးတဲ့ကံကောင်းတဲ့အရာကတော့ညီညွတ်အောင်ဖြစ်ပါတယ်ညီညွတ်အောင်ဝတ်ပါညီညွတ်အောင်စောင့်ပါအော်ထီတို့ဓာတ်တွေကံတမ်းမဲ့တို့ဓာတ်တွေကိုဝါသနာပါတဲ့တနင်္လာသားသမီးတွေဆိုရင်၃ကစား၃ဝန်းစုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ၃ပူးနေတာပေါ့နော်အဲ့တော့မြတ်စွာဘုရားရှင်ကတော့မြတ်ကြီးကိုအင်္ဂါနံနဲ့ပတ်သက်တဲ့အစာတောက်တွေအသုံးဆောင်တွေအသီးအနှံတွေကတ်လူပူတော်ပြီးတော့ဆူတောင်းပါအညံ့ခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါအဲ့တော့အင်္ဂါသားသမီးတွေရာတနင်္လာသားသမီးတွေရာဖရာကိုဇီးသီးတွေအဲဇီးတုတ်တို့စမူစာတို့စပယ်ပန်းတို့သောသိမ့်မန်းတို့เนาะစတဲ့အင်္ဂါနဲ့နဲ့ပတ်သက်တဲ့အစာတောက်အသီးနှံသုံးဆောင်နဲ့ကတ်လူပူသောဆူတောင်းခြင်းအဖြစ်ကိုယ့်ရဲ့မကောင်းတဲ့ကံတရာအညံ့ကိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာစန္ဒာရရှိသွားစီမှာဖြစ်ပါတယ်เนาะအခုတကားဆလန်နာစင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာပြီးတော့အင်္ဂါသားသမီးများအတွက်ကျွန်တော်တို့ကံကြမ္မာဆက်ကြပြီးမှာဖြစ်ပါတယ်เนาะကျဆက်လက်ပြီးတော့အင်္ဂါသားသမီးတွေအတွက်ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါတယ်၁၇ရက်၂လ2023မှ၁၉ရက်၂လ2023ထိတပတ်တာကာလရဲ့အတွေ့အကြုံနဲ့ကံကြမ္မာစုကောင်းများအတွက်ဒုက္ခကျေပွင့်တေရောနမီဖတ်ကြားပေးမှာဖြစ်ပါတယ်နော်ပြီးတော့အင်္ဂါသားသမီးတွေအတွက်ကြားလာတဲ့တေရောနမီ9ချက်ဖြစ်ပါတယ်ဒါအင်္ဂါသားသမီးတွေအတွက်တေရော9ချက်ပါအဲ့ဒီတဲရော့ကတ်ခုနှစ်ချက်မှာနံပါတ်1ကအင်္ဂါသားသမီးတွေရဲ့အလုတ်ကင်ပေါ့နော်အင်္ဂါသားသမီးတွေရဲ့အလုတ်ကင်ကကြတော့ကျဲပွင့်3ပွင့်ဆိုတဲ့နမိတ်ကြပါတယ်ကျဲပွင့်3ပွင့်ဆိုတာအင်္ဗရမကောင်းသောနမိတ်ဖြစ်ပါတယ်ကျဲပွင့်ဆိုတာအောင်မြင်ခြင်းပဲဒါပေမဲ့ဒီတဲရော့နမိတ်မှာကြတော့ဆိုတော့ဘုရားကျောင်းမှာနာယမကပီးထိုးနေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်ဒါနဲ့နာယမကပီးထိုးတယ်ဆိုတာဘာလဲတဲ့ကိုယ့်ဘဝမှာအောင်မြင်ခြင်းတွေတိတိတသားရရှိဟာမိုက်လိုက်တာကွာဟာကောင်းလိုက်တာကွာဟာငါ့ဘဝမှာဒီတစ်ခါတော့လုံးဝမဟုတ်စိတ်ပြားဆွဲပြီကွာအဲ့လိုမျိုးပြောစမှတ်ပြောရလို့အောင်မြင်မှုတွေရတတ်တဲ့အချိန်ကာလဖြစ်ပါလေ။နံပါတ်1ကဘာသာရေးနဲ့ပတ်သက်ပြီးတော့အင်မတန်မှဟိုဘာသာရေးနဲ့ပတ်သက်တဲ့ပုံကိုယ်တွေနဲ့ဆက်ဆက်ပြီးတော့အကျိုးအမြန်ရတတ်တဲ့အချိန်ကာလဖြစ်ပါလေ။ဘာသာရေးပုံကိုယ်တွေပေါ့နော်။မြေတိဘာသာမဆိုဘာသာရေးနဲ့ပတ်သက်တဲ့ပုံကိုယ်တွေရဲ့ကုညီပံပုတ်ပေးမှုကိုရတတ်တယ်။နောက်ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေစတင်ရတတ်တယ်။နော်ကိုပိုင်စည်းဝါးရေးလုပ်ငန်းတွေတိုးတက်ဖို့ဖြစ်တတ်တယ်။နောက်ဝေရာဒူးကြီးကြီးမားမားတိုးတက်ပြောင်းလဲသွားနိုင်တဲ့အချိန်ကာလမျိုးတွေဖြစ်တတ်တယ်။အပြောင်းအရွှေ့ကိစ္စအတွေ့နေရာကောင်းကိုရတတ်တဲ့အချိန်ကာလတွေဖြစ်တတ်ပါလား။နောက်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်ကတော့ဒုံချောင်းနမိတ်ဒုံချောင်းနမိတ်ဆိုတာအင်မတန်ကောင်းသောနမိတ်ဖြစ်ပါတယ်။အဲ့တော့မိသားစုကဏ္ဍတွေဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာစိတ်ချမ်းသာပျော်ရွှင်ရမယ်။လူမှုရေးနဲ့ပတ်သက်ရင်တော့သူကျွဲနမိတ်သူကျွဲတူဟာငွေကြေးဥစ္စာဒဏ္ဍာရီကိုလှူဒန်းနေတဲ့ဆုံးကျဲနေတဲ့နမိတ်ဖြစ်ပါဒါကြောင့်အင်္ဂါသားသမီးတွေကလူမှုရေးကံတာတာကောင်းတယ်သူများကိုကူညီနိုင်တာတို့ပေးနိုင်တာတို့လှူနိုင်တာတို့အဲ့လိုမျိုးတွေကြုံရတတ်ပါတယ်လူမှုရေးတွေအကြောင်းပြုပြီးတော့စိတ်ချမ်းသာပျော်ရွှင်ရခြင်းတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်ငွေကြေးနဲ့ပတ်သက်ရင်တော့စွမ်းအားဖြင့်စွမ်းအားဖြင့်ဆိုတော့ကေဒီယာသာချင်းတဲ့မင်းကြီးကိုမိမတယောက်ကဖန်ချုပ်တဲ့နမိတ်ပေါ့နော်အဲ့တော့ကိုယ့်ရဲ့စွမ်းဆောင်ရည်နဲ့စ조사ပြီးတော့ငွေကြေးတွေအဆင်ပြေသွားနိုင်တဲ့အချိန်ကာလဖြစ်ပါတယ်။ငွေကြေးနဲ့ပတ်သက်ရင်အဆင်ပြေနိုင်တယ်။ငွေကြေးနဲ့ပတ်သက်ပြီးတော့ကံတာတာကောင်းမယ်။ဒါပေမဲ့ तू ကကံကြောင့်မဟုတ်ဘူး၊ညံကြောင့်မဟုတ်ဘူး၊ဝရိယကြောင့်။ तू ကမစုံမနစ်တဲ့ဇွဲလုံးလာဝရိယနဲ့조사တဲ့အတွက်အင်္ဂါသားသမီးတွေကငွေကြေးကိစ္စလေးအဆင်ပြေသွားဖို့ရှိပါတယ်။နောက်ကျမ်းမာရေးကကဘာလုံးကိုကင်ထားတဲ့နမိတ်ဆိုတော့ဘ
ူစရာမလိုဘူးပေါ့အဲ့တော့အင်္ဂါသားသမီးတွေကကျန်းမာရေးကံတရာကောင်းဖို့ရှိတယ်အညာခိုက်တွေကင်းဖို့ရှိတယ်နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာနှလုံးသားမှာဓာတ်သုံးလဲစိုက်ထားတဲ့နမိတ်ဖြစ်ပါတယ်အဲ့တော့အင်္ဂါသားသမီးတွေကအခြေရေးကြောင့်နှလုံးသားရေးရာစိတ်ခံစားချက်တွေကြောင့်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာထိခိုက်တတ်တယ်သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာထိခိုက်တတ်ပါတယ်နော်အဲ့တော့ရှင်းရှင်းလေးပဲစာမွေးအောင်ကျင်တယ်သင်တန်းကိစ္စတွေအောင်ကျင်တယ်ဆိုရင်ကိုယ့်ရဲ့ emotion တွေကိုယ့်ရဲ့နှလုံးသားရေးရာစိတ်ခံစားချက်တွေကိုဦးစားမပေးနဲ့အဲ့ဒါတွေဦးစားပေးရင်သင်တန်းတွေထိခိုက်သွားတတ်ပါတယ်နော်နောက်ချေအိမ်တော်ရင်းနဲ့ပတ်သက်တဲ့ကျန်တာနမိတ်ကကြတော့ကွဲပလာဆယ်လုံးတဲ့နမိတ်ကြတယ်ကွဲပလာဆယ်လုံးဒီအိမ်မှာကောင်းမွန်သောကျန်တာရှိတယ်ဒီမှာကြည့်ပါဦးမိသားစုတွေဒီမှာဖက်ပြီးတော့စိတ်ချမ်းသာပျော်ရွှင်နေတဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်အဲ့တော့အင်္ဂါသားသမီးတွေရဲ့အခြေအနေတော်ရေးဆိုရင်ကံတရာကောင်းတယ်မိသားစုစုံစည်းရမယ်အိမ်အောင်ကြတတ်တယ်ကောင်းမွန်တဲ့လူနဲ့အိမ်အောင်ကြတတ်တယ်ဘဝတသက်တာဖူလုံမှုဖြစ်တတ်တယ်စိတ်ချမ်းသာမှုဖြစ်တတ်တယ်အဲ့တော့သားသမီးယတနာရင်သွေးယတနာရတတ်တယ်ပရင်းကောင်းကြတတ်တယ်အဲ့တော့အခြေအနေတော်ရေးကတော့တော်တော်ကြီးကောင်းတယ်အလောက်ကံကြံစည်နဲ့ပတ်သက်ရင်တော်တော်ကြီးကောင်းတယ်အဲတခုပဲသတိထားရမယ်အဲ့ဒါပါလဲဆိုတော့ဟောသင်တန်းတက်နေတဲ့အင်္ဂါသားသမီးတွေနော်ကြောင်းတဲ့နေတဲ့အင်္ဂါသားသမီးတွေအခြေရေးကိစ္စနှလုံးသားရေးကိစ္စတွေကိုဦးစားပေးတဲ့အတွက်ကိုယ့်ရဲ့အခြေအိမ်တော်ရေးတွေမှာအဆင်မပြေဖြစ်တတ်တယ်ပေါ့နော်အဲ့တော့အင်္ဂါသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းနဲ့မပြေဘူးလေအခြေလေးပဲဒီလိုမမြင်ရဘူးမြင်ရမမြင်ရနဲ့အကြောင်းကံကောင်းတဲ့အကြောင်းကတော့အစိမ်းရောင်ဖြစ်ပါတယ်ကံကောင်းစေသောအကြောင်းအစိမ်းရောင်ဖြစ်ပါတယ်အော်ဒီတော့ဓာတ်ရီကံသမဲတို့ဓာတ်ရီဝါသနာပါတဲ့မိတ်ဆွေတွေလေးကနန်းများများပါတယ်နံပါတ်တွေကိုစာပြီးတော့ထိုးပါလေးစာလေးစုံလည်းရတယ်လေးပူလည်းရညသောပြချင်းကိုတော့မြတ်ကြီးကိုဗုဒ္ဓဦးနန်နဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေရဲ့သုံးအောင်တွေကတ်လုပ်ပြီးတော့ဆူတောင်းပါဗုဒ္ဓဦးနန်ဆိုတော့ရွက်လာပန်းတို့နော်အဲလက်ဖက်ရည်တို့လက်ဖက်တုပ်တို့လက်ဖက်တို့လက်ဖက်ထမင်းတို့စသဖြင့်ပေါ့နော်ဝက်သားဟင်းတို့အညာခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားတယ်မှာဖြစ်ပါတယ်နော်အခုတခါဆက်လက်နားဆင်ရမှာကတော့ပௌထုသားလူမြတ်အတွက်ဟောဆန်ကြီးပဲဖြစ်ပါတယ်ခင်ဗျာကဲပௌထုသားသမီးများအတွက်တဲတော်ချိုးပါပြီပြီးလို့ရှင်တဲတော်ကတ်ခုနှစ်ကတ်ပေါ့နော်ထုံးစံအတိုင်း10 3 4 5 6 9အဲ့တော့ဗုဒ္ဓဘာသာသမီးတွေရဲ့ကံတတာကိုစပြီးတော့ဖတ်ကြပြပါဖြစ်ပါတယ်ဗုဒ္ဓဘာသာသမီးတွေရဲ့အလောက်ကိုင်းနဲ့ပတ်သက်တာကတော့ခွဲပလာငါးလုံးဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်ခွဲပလာငါးလုံးဆိုတဲ့နမိတ်ကဘာကိုညွှန်ပြတာလဲခွဲပလာငါးလုံးရှိတယ်သုံးလုံးကမှောက်သွားတယ်နှလုံးကျန်တယ်အဲ့ဒီနှလုံးနဲ့ရှေ့ဆက်မယ်ဆိုရင်တေဇာဘောက်အဆင်ပြေမယ်တေဇာဘောက်ကံကောင်းမယ်တေဇာဘောက်အောင်မြင်မှုကြတယ်အဲ့တော့ဗုဒ္ဓဘာသာသမီးတွေကတဲ့ပြီးခဲ့တဲ့ကာလတုန်းကငွေကုန်ကြေးကြတွေများနေတယ်ပတ်စံသိန်း100ရင်းတိုင်းရင်သိန်း80လောက်ကုန်နေတတ်တယ်လက်ထက်မှာသိန်း30လောက်ပဲရှိတော့ကွာစိတ်ဓာတ်တွေပုံပုံကြတယ်ဆက်လုံတင်မလုံတင်တွေတွေးဝေနေတယ်လုံတင်လားမလုံတင်လားငငကြသွားမယ်ဆိုရင်လည်းအလိန်ကန်လိုက်ရတယ်ကို့မှာကြီးတဲ့ငွေတချို့တဝယ်ပုံကန်းသွားတယ်ဆက်လုံဖို့အတွက်အင်တာမတ်ကိုစိတ်ကမဝင်မရဖြစ်နေတတ်တဲ့အချိန်ကလာဖြစ်ပါတယ်ဒါကြောင့်အဲ့လိုမျိုးကြုံနေပြီဆိုရင်အဲ့ဒီဗုဒ္ဓဘုရားသမီးတွေကိုတဲတော့နမိတ်ရအကြံဉာဏ်ပေးကျင်တာကအကြံကောင်းဉာဏ်ကောင်းပေးကျင်တာကတော့ဆက်လုံပါနော်ဆက်လုံပါတေတာပေါင်းဆက်လုံပါလုံရင်တေတာပေါင်းအောင်မြင်မှုရတတ်ပါတယ်အောင်မြင်မှုတေတာပေါင်းရတတ်တယ်။ဒါမလို့ဘာလုပ်ရမလဲပထမဆုံးဆက်မလုပ်ခင်မှာခေါင်းကြီးကိုမော့လိုက်ပါ။ခေါင်းကိုမော့ပါ။စိတ်ဓာတ်ကျနေတာတွေချင်းရေချိုးသလိုပဲခါထုတ်ပလိုက်ပါ။ဟာဒီလိုပဲလူ့ဘဝမှာအခက်အခဲတွေကြုံတတ်တာပဲ။အဆုံးချုပ်မှုတွေကြုံတတ်တာပဲ။ဒါပေမဲ့ကြာတင်တာကြာစိတ်ဓာတ်မကျနဲ့။ငါမဖြစ်ဘူး။ဘုရုဥသာသမီးတွေဟာငါတို့ဟာအောင်မြင်မဲ့လူတွေဖြစ်တယ်ဆိုပြီးတော့ကိုယ်မှာကြံရှိတဲ့အရေးချင်းတွေကြံရှိတဲ့အနေအထားတွေနဲ့ဆက်လက်ပြီးတော့သောတာအားထုတ်မယ်ဆိုရင်ဧကံမုတ်ကြောင့်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါကြောင့်အတိတ်ကိုဗုဒ္ဓဘုရားသမီးတွေရဲ့အစည်းအဝေးရေဗုဒ္ဓဘုရားသမီးတွေရဲ့အလောက်ကိုင်းနဲ့ပတ်သက်ပြီးတော့အတိတ်ကိုသင်ခန်းစာယူပါအနာဂတ်ကိုဆက်လက်ပြီးတော့ကြိုးစားအားထုတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ကိုယ်ပိုင်စည်းအဝေးလောက်နေတဲ့လူတွေဆိုရင်လည်းပဲဒီအချိန်မှာဗုဒ္ဓဘုရားသမီးတွေကဘာတွေတွေးနေလဲဆိုတော့ငါဒီလူကြီးနဲ့အကျိုးပေးလို့လားအကျိုးမပေးဘူးထင်ပါတယ်။ဒါကြောင့်မလို့စုံစုံနှိမ့်မြုပ်နေတာတွေများနေတာဖြစ်မယ်။ကုန်းကြနေတာများတာဖြစ်မယ်။ဆက်လို့ရင်ကောင်းပါမလားဆိုရင်လုံးဝဆက်လုပ်ပါကြံရှိနေသေးတဲ့နေသားနဲ့ဆက်လုပ်ပါဒီဘွားကြီးတွေပြန်လဲပြီးတော့ဥမော့လာမဲ့ကံကြမ္မာအခြေအနေမျိုးရှိပါအရေးကြီးတာကတော့ဗုဒ္ဓဘုရားသမီးတွေရဲ့ကြနေတဲ့စိတ်ဓာတ်ကိုကိုယ်ကိုယ်တိုင်ပြန်ပြီးတော့ဆွဲတင်ရမယ့်အချိန်ကာလဖြစ်ပါတယ်ပြီးရင်ရှေ့ဆက်ပါ
ပြီးရင်မနှက်ပြန်တွေကိုဆက်လက်ပြီးတော့ပါပါဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကံကြမ္မာနမိတ်မှာကြတော့ဒုံငါးချောင်းနမိတ်ဒုံငါးချောင်းဆိုတော့ပေါင်းစည်းရတဲ့နမိတ်ဖြစ်ပါတယ်စုပေါင်းညီညာအောင်ချောင်းပြာဆိုတဲ့နမိတ်ဖြစ်ပါတယ်အဲတော့ကျွန်တော်တို့ဗုဒ္ဓဘာသာသမီးတွေဟာဆွေမျိုးသားချင်းနေနဲ့အတူတကွလက်တွဲပြီးတော့အောင်မြင်မှုရတတ်တယ်ပေါင်းစည်းပြီးရတတ်တယ်ဟုတ်လားရွှေညိုတဲ့ဗုဒ္ဓဘာသာသမီးတွေဒီကကြတာနှစ်ပတ်စီပြီးတဲ့အဲဒီကကြတာနှစ်ပတ်စီပြီးတဲ့တော့ကျွန်တော်ရဲ့မိတ်ဆွေဗုဒ္ဓဘာသာသမီးတွေစိတ်ဓာတ်မတက်သေးလို့ဒီကကြီးထကြလာတာဖြစ်မယ်နော်စိတ်ဓာတ်ကမတက်ကြွားသေးလို့ဒီကကြီးကြလာတာဖြစ်မယ်အဲ့တော့မြန်မြန်သာစိတ်ဓာတ်တွေမြန်မြန်တက်တော့ဗုဒ္ဓဘာသာသမီးတွေစိတ်ဓာတ်ကြနေရနေပြီးတော့အမြန်ဆုံးနိုးထပါအဲ့ဒါမှဒီကကနေလွတ်သွားမှာဟုတ်တယ်တတိထားမိတယ်နော်ပြီးခဲ့တဲ့ပတ်ဗုဒ္ဓဘာသာသမီးတွေလည်းဒီကကြဒါကြောင့်စိတ်ဓာတ်မကြနဲ့စိတ်မညစ်နဲ့မြန်မြန်လှုပ်ပါကိုကအစင်မပြေတဲ့အချိန်မှာအချိန်မစွဲနဲ့အစင်မပြေတဲ့အချိန်မှာအချိန်စွဲရင်ဘိုးဆိုးတတ်တယ်အစင်မပြေတဲ့အချိန်မှာအီယောအီယောအီလေးလေးလုံမဲ့စိတ်တက်တွေကြမယ်ဆိုရင်ပို့ပြီးတော့အခက်အခဲဖြစ်တတ်တယ်။ဒါကြောင့်ဗုဒ္ဓဘုရားသမီးတွေကိုထက်ကတက်ကပြောပါတယ်ဆက်ပြီးတော့လှုပ်ပါ။ငါဆက်ပြီးတော့ယုံပါ။ဒုက္ခကဲတွေရဲ့လွတ်မြောက်အောင်ဆက်ပြီးတော့နီးလန်းရှာပါ။ကိုယ်လက်ရှိရှောက်နေတဲ့လမ်းကြောင်းမှန်ပေါ်မှာပြန်ပြီးတော့ဆွတ်တင်ပါနော်။ဆွေမျိုးသားချင်းတွေနဲ့ပူးပေါင်းဆောင်ရွက်ပြီးတော့အောင်မြင်မှုရမယ့်ကံကြမ္မာမျိုးရှိတယ်။လူမှုရေးနဲ့ပတ်သက်ရင်တော့ခွဲပလားရှင်လုံးဆိုတဲ့နမိတ်ကြပါတယ်။ခွဲပလားရှင်လုံးဆိုတဲ့ကံကြမ္မာကဘာကိုညွှန်ပြတာလဲဆိုတော့ဘုရားဥဒသမီးတွေဟာလူတွေကိုစိတ်ကုံသွားတတ်တဲ့အချိန်ကာလဖြစ်ပါတယ်။လောကီကိုစိတ်ကုံသွားတတ်တယ်၊လူတွေကိုစိတ်ကုံသွားတတ်တယ်။အဲ့တော့လူလောကကြီးမှာနေပြီးတော့လူတွေကိုစိတ်မကုံနဲ့ပေါ့နော်။လူတွေနဲ့ဟာမိုနီဖြစ်အောင်စူးစမ်းအထောက်တင်။နောက်ဘုရားဥဒသမီးတွေကငွေချင်းနဲ့ပတ်သက်တဲ့ကံတရာတော့ကျယ်ပွင့်နှစ်ပွင့်နဲ့ကျယ်ပွင့်နှစ်ပွင့်ဆိုတော့အင်မတန်ကောင်းတယ်။ဒါ infinity ကိုညွှန်ပြတဲ့နမိတ်ဖြစ်တယ်။အနန္တအဆုံးပိုင်းကြမရှိတဲ့အောင်မြင်ခြင်းတွေကိုညွှန်ပြတဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်။အဲ့တော့ဗုဒ္ဓဘုရားသမီးတွေရဲ့ငွေကြေးနဲ့ပတ်သက်ပြီးတော့ကံတော်တာအထူးကောင်းမှုရှိပြီးတော့အစဉ်ပြေခြင်း၊ကံကောင်းခြင်း၊အောင်မြင်ခြင်းတွေဖြစ်မယ်။ငွေကြေးနဲ့ပတ်သက်ပြီးတော့လဲလဲပတ်ပတ်ဖြစ်မယ်။လဲလဲဝဲဝဲဖြစ်မယ်။ကြွကြွဝါးဝါဖြစ်မယ်။အောင်မြင်မှုရမယ်။အဲ့တော့ရရခြင်းရပြီးတော့ပေးရခြင်းပေးနိုင်တယ်။ရှားပွေနေတဲ့ငွေတွေအစဉ်ပြေပြေဖြစ်နိုင်တဲ့ကံတရားမျိုးရှိပါတယ်။အဲ့အဓိကတော့ငွေပေးငွေယူလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့အကျိုးအမြတ်ဖြစ်ထွန်းတတ်ပါတယ်။ကျမကြီးကတော့ The Star တဲ့ Star ဆိုတာထွန်းလင်းတောက်ပတဲ့နမိတ်တဲ့။ထွန်းလင်းခြင်းတောက်ပခြင်းနမိတ်ဆိုတော့ကံတတာကောင်းပါလေ။ကျမကြီးစိုးစိုးရရညံ့ခိုင်မရှိဘူး။တော့ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာမိခင်ဖခင်အကြီးအကဲတွေကိုအကြောင်းပြုပြီးတော့အနှဲငယ်စိတ်ညစ်စရာလေးတွေကြုံတွေ့ရတတ်ပါ။ပြန်ဆောင်မွေးပြေဖို့လုပ်နေတယ်၊မိဘတွေကြောင့်နည်းနည်းလေးစိတ်နှောက်ယှက်ဖြစ်စရာကြုံရတတ်တယ်၊သင်တန်းတက်နေတယ်၊မိဘတွေကိုအကြောင်းပြုပြီးတော့စိတ်နှောက်ယှက်ဖြစ်ရတတ်တဲ့အချိန်ကာလဖြစ်ပါလေ။အခြေရေးအိမ်တော်ရေးနဲ့ပတ်သက်တဲ့ကံတတာကတော့လိုချင်တာရမယ့်အချိန်ကာလဖြစ်တဲ့မူမနေပါနဲ့။မူမလေးနဲ့ဒါမူနေရမယ့်အချိန်မဟုတ်ဘူးเนาะလှမ်းပြီးတော့ဆွဲကန်ရမယ်လှမ်းပြီးတော့စုပ်ကန်ရမယ်အချိန်ကလာဖြစ်ပါတယ်။ဒါကြောင့်ဗုဒ္ဓဘာသာသမီးတွေအမြန်သာဆုံးဖြတ်ချက်ချလိုက်ပါ။သင်အလိုရှိတဲ့အရာလက်တကန်းကိုရောက်နေပါပြီ။လုံးဝလက်တကန်းကိုရောက်နေပါပြီ။ဒါကိုလိုချင်တဲ့ကိုယ့်အတွက်ကောင်းကျိုးပေးမဲ့ချစ်သူနဲ့လည်းလက်တကန်းကိုရောက်နေပါပြီ။အိမ်တော်တွေဆိုရင်လည်းပဲเนาะကိုယ့်ရဲ့ဇနီးမယားကကိုယ့်ကိုကောင်းကျိုးပြုမယ်ကိုယ့်ရဲ့လင်ယောက်ျားကကိုယ့်ကိုကောင်းကျိုးပြုမယ်ဘာမဟုတ်တဲ့ပြဿနာလေးတွေကိုပုံကြီးချက်ပြီးတော့မူမနေပါနဲ့အခက်အခဲလေးတွေချင်းငေါ်ကြံ့ကြာမှုလေးတွေမကြုံညင်မဲ့နဲ့ကြုံသွားတတ်ပါတယ်။အဲတော့ဗုဒ္ဓဘာသာတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာကတော့အဝါရောင်ဖြစ်ပါတယ်နော်အဝါရောင်ကောင်းပါတယ်။အဲတော့အကြောင်းကြီးရဲ့ကိစ္စကြုံတဲ့ကအဝါရောင်ဝတ်ပါအဝါရောင်ဆောင်းပါ။နောက်ထီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့မိတ်ဆွေတွေငါးကနန်းများများပါတဲ့သို့မဟုတ်ငါးစာငါးစုံသို့မဟုတ်ငါးပူကနန်းပါတဲ့နံပါတ်တွေကိုရှာပြီးတော့ထို့ပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကြာသာပတိနံနဲ့ပတ်သက်တဲ့ပန်းဆိုတော့မေမျိုးပန်းနောက်တစ်ခုကအဲနောက်ပေါက်စီတွေပါတွေရတယ်ပန်းသီးတွေပါတွေရတယ်ပဲပြုတ်စီဆန်းတွေပါတွေရပါတယ်နော်ကြာသာပတိနံနဲ့ပတ်သက်တဲ့အစာအသောက်တွေအသီးနှံတွေပန်းတွေကတ်လူပူတော့ပြီးတော့ဆူတောင်းမှာအញ្ញံခိုက်တွေပြည့်ရောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်ဒါတော့17ရက်2023ခုနှစ်စက္ကနီယနလ2023ဒီဒီဘက်တာကာလမှာတွေ့ကြုံရမယ်ကံကြမ္မာဆိုးကောင်းများအတွက်ဒုက္ခကြေပွင့်ဘုရားဥဒသမီးတွေအတွက်ဟောပေးကြတာဖြစ်ပါတယ်အခုတခါနာစင်ရမှာကတော့ကြာသာပိသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါဒီကိုဆက်လက်ပြီးတော့ကြာသာပိသမီးများအတွက်ကံကြမ္မာဆက်လက်ဖတ်ကြပြမှာဖြစ်ပါတယ်နော်ကျာသာပတိသာသမီးတွေအတွက်တဲတော်ချိုးပါပြီပြီးလို့ရှိရင်တဲတော်ကံ9ချက်အားလုံးရှိမှာပဲတဲတော်ကံ9ချက်5 6 9တဲတော်ကံ9ချက်
ဒါကြာသာပရိသတ်သမီးများအတွက်တေရောကန်9ချက်ဖြစ်ပါတယ်အဲ့တော့နံပါတ်1ကအလုတ်ကန်ကြာသာပရိသတ်သမီးတွေအတွက်ပထမဆုံးကြားတဲ့တေရောနမိတ်ကကြတော့ကျဲပွင့်နမိတ်ပါကျဲပွင့်ဆိုတာအောင်မြင်ခြင်းပါပဲအိန္ဒိယတဲ့ကနေထွက်လာတဲ့လက်ကြီးဟာကျဲပွင့်ပေးတဲ့နမိတ်ဖြစ်တယ်ကျဲပွင့်ဆိုတာတော့မတည်တည်လေးမဟုတ်ဘဲနဲ့အကြီးပဲကျဲပွင့်အကြီးဟာအောင်မြင်ခြင်းအကြီးတွေကိုညွှန်ပြတဲ့နမိတ်ဖြစ်ပါတယ်ဒီမှာဆိုရင်တော့ခြံဝင်းလေးရှိတယ်ခြံဝင်းလေးမှာမုတ်ဦးလေးရှိတယ်လမ်းလေးရှိတယ်အခြံလေးရဲ့အရှိန်မှာဆိုရင်တော့ပန်းကလေးတွေအစေကြီးပွင့်နေတဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်ဒါကြောင့်ကြာသာပတိသားသမီးတွေအတွက်ကံကြမ္မာပွင့်လန်းခြင်းအလောက်ကန်ခွေရေးခွန်းလန်းတွေပေါများခြင်းလိုချင်တဲ့အရာဝတ္ထုတစ်ခုဟာကိုယ့်ရှိကိုဓာတ်တိုင်းရောက်ရှိလာခြင်းတွေဖြစ်တတ်တယ်အဲ့တော့အလောက်ရှာနေတယ်ဆိုရင်အလောက်လွယ်လွယ်ကူကူရတတ်တယ်အလောက်ကန်ကကိုယ်တော်လိုက်ရှာကြမလို့ပဲနဲ့အိမ်တိုင်းရာရောက်ဆက်သွယ်ပြီးတော့ရောက်ရှိလာတတ်တဲ့ကံကြမ္မာနမိတ်ဖြစ်ပါဒီတွင်တွေတဏှာနေတဏှာတစ်မျိုးနေတစ်မျိုးအပြောင်းအရွှေ့လုပ်ဖို့ကြိုးစားနေတဲ့ဂျာသာပတိသားသမီးတွေတွေဒီကလာမှာအကြောင်းအပြောင်းအရွှေ့နဲ့ပတ်သက်ပြီးတော့အိဗရာမကောင်းမဲ့ကံကြမ္မာနမိတ်ရှိပါတယ်အလောက်ကံအပြောင်းအရွှေ့တွေကောင်းတယ်နေရာတိုင်းကအပြောင်းအရွှေ့တွေကောင်းတယ်စိုက်ပျိုးရေးလိုလုပ်ငန်းမျိုးတွေခြံဝယ်ရာတို့မြေဝယ်ရာတို့ဥိနေရာတိုင်းကတိုက်တာအဆောက်အုံအစ်စ်တွေဖန်တီးတာမျိုးတွေအကျိုးအမြန်ရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်နမနိကဆွေမျိုးသားချင်းနဲ့ပတ်သက်တဲ့အတိုက်ခံဖြစ်တတ်တယ်ညီကိုမောင်နှမတွေနဲ့အတိုက်ခံဖြစ်တတ်တယ်ဟုတ်ပါညီကိုမောင်နှမ9ယောက်ရှိတယ်4ယောက်ကတအုပ်စုဖြစ်သွားတယ်ကိုကတယောက်တည်းဖြစ်သွားတယ်သူတို့ရဲ့ဝိုင်းဝန်းတိုက်ခိုက်ခြင်းကြောင့်အမားကအမန်အမန်ကအမားအဲ့လိုမျိုးတွေကြုံတွေ့ရတတ်ပါတယ်ဒါကြောင့်မလို့ဂျာသာပတိသားသမီးတွေကဒီချိန်မှာအမွေကိစ္စနဲ့ပတ်သက်ပြီးတော့စကားပြောဆိုခြင်းငင်းခုန်ခြင်းအဲ့လိုမျိုးတွေလုပ်ရင်အဆင်မပြေဖြစ်တတ်ပါတယ်နောက်ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့ငွေပေးငွေယူလုပ်ငန်းတွေမှာအဆင်မပြေဖြစ်တတ်ပါတယ်လူမှုရေးနဲ့ပတ်သက်ရင်တော့ဓာနမိတ်ပေါ့နော်ဓာနမိတ်ဆိုတော့ဓာငါးလက်နမိတ်ကအတိုက်ခံဖြစ်တယ်ရမ်းဖြစ်တယ်လူမှုရေးနဲ့ပတ်သက်ပြီးတော့လဲကြာသာပတိသားသမီးတွေဟာနည်းနည်းညံ့တယ်ဒီကမှာကျတော့ကိုကအနိုင်ကျင့်ခံရတာမဟုတ်ဘဲနဲ့ကိုကအနိုင်ကျင့်တဲ့အတွက်လူမှုရေးမှာအခက်အခဲတွေကြုံတော့ကိုညွန်ပြတဲ့နမိတ်ဖြစ်ပါတယ်ဒါကြောင့်ကြာသာပတိသားသမီးတွေဟာမြင့်တာထားပါနော်မြင့်တာထားပါသူတစ်ပါးကိုအနိုင်လိုချင်တဲ့စိတ်တွေတိတ်ပြီးတော့မဆိုးမှုပါကိုရဲ့လုံးဘော်ကင်မက်တွေကိုကအရင်အနိုင်လိုချင်တယ်လဲဘာကြောင့်အသက်ခတ်ဟုတ်ကြောင့်အဲ့တော့လူမှုရေးနဲ့ပတ်သက်ပြီးတော့ဂျာတာပရိသတ်သမီးတွေအတွက်အတိုက်ခံအနောက်ချက်ကလေးတွေကြုံတတ်တယ်အဲ့ဒီအတိုက်ခံအနောက်ချက်ကကိုကသူများရဲ့အတိုက်ခံအနောက်ချက်ခြင်းမဟုတ်ဘဲနဲ့သူများကကိုယ်လာပြီးတိုက်ခိုက်နောက်ကျတာမျိုးမဟုတ်ပဲပါနော်ကိုကသူများကိုအနိုင်လိုချင်တဲ့စိတ်ကြောင့်အဆင်မပြေမှုလေးတွေဖြစ်တတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါလေနော်နောက်တစ်ခုကကျွန်တော်တို့ရဲ့ဂျာသာပတိသားသမီးတွေရဲ့ကျွန်တော်တို့ငွေကြေးနဲ့ပတ်သက်တဲ့ကံတာတာငွေကြေးနဲ့ပတ်သက်တဲ့ကံတာတာမှာကျတော့ကျွန်တော်တို့ဟို Queen ဆိုတာဘယင်းမနမိတ်ပါနော်ဘယင်းမနမိတ်ဒီကံကောင်းခြင်းတွေကိုညွှန်ပြတယ်ခွတ်ဘယင်းမခွတ်ဘယင်းမဆိုတာအင်မတန်မကံတာတာကောင်းတဲ့နမိတ်ဖြစ်ပါအဲ့တော့ငွေကြေးနဲ့ပတ်သက်ပြီးတော့ကံတရာကောင်းမယ်ငွေကြေးနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာမယ်ငွေကြေးနဲ့ပတ်သက်ပြီးတော့ပျော်ရွှင်ရမယ်အချိန်ကာလဖြစ်ပါတယ်အဲ့တော့ငွေကံကောင်းတယ်နောက်တစ်ခုကကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်ပြီးတော့တရဘူးတဲ့တရဘူးဆိုတော့အောင်မြင်ခြင်းပါပဲဒါပေမဲ့ဒါနနမိတ်ဖြစ်တယ်အဲ့တော့ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ကံတရာနည်းနည်းလေးစေဝါကုသရတာတွေကြုံရတတ်တယ်ဆရာဝန်ဆရာမနဲ့ပြတတ်ရတာမျိုးလေးတွေကြုံတွေ့ရတတ်တယ်ဒါပေမဲ့အောင်မြင်မဲ့အခြေအနေမျိုးရှိပါတယ်နောက်တစ်ခုကပညာရေးပညာရေးနဲ့ပတ်သက်ပြီးတော့မြင်းသီးရမက်ကကျယ်ပွင့်ကိုတည်ဆောင်လာတဲ့နမိတ်ဖြစ်ပါတယ်ဒါကြောင့်မလို့ပညာရေးကိစ္စတွေစောင်းပွဲပြေဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းတက်ဖို့အတွက်ကြိုးစားအားထုတ်နေတဲ့ဂျာသာပတိသားသမီးတွေဆိုရင်ဧကံမုတ်ချအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်တစ်ခုကဂျာသာပတိသားသမီးတွေရဲ့အချင်းအိမ်တော်ကြီးနဲ့ပတ်သက်ရင်တော့ရေခွက်နှစ်ခွက်တဲ့ရေခွက်နှစ်ခွက်ဆိုတာအင်မတန်မှကောင်းသောနမိတ်ဖြစ်ပါတယ်ပေါင်းစည်းရခြင်းတွေကိုညွှန်ပြအေးချမ်းခြင်းတွေကိုညွှန်ပြဒါတော့ပြင်းဟိုအချင်းအိမ်တော်ကြီးဆိုရင်ကံတာတာကောင်းတယ်တော်တော်ကြီးကိုကောင်းတယ်အဲ့တော့ချစ်သူနဲ့စုံစည်းရခြင်းနဲ့ချစ်သူနဲ့ပေါင်းဖက်ရခြင်းနဲ့တုံပဲအိမ်တော်သားတွေမှာဆိုရင်တော့အထူးအဖြစ်အဲသူကတန်တရားတွေရှင်းသွားတဲ့တန်ကြမ္မာနမိတ်ဖြစ်ပါတယ်ကိုကကိုယောက်ျားပေါ်မှာကိုကကိုယ့်ရဲ့ဇနီးမယားပေါ်မှာမယုံတင်ကစိတ်တွေတန်တရားစိတ်တွေနဲ့စိတ်ပင်ပန်းလူပင်ပန်းဖြစ်နေတယ်ရုပ်တရက်မမျှော်လင့်မဲ့နဲ့ကိုယ့်ရဲ့စိတ်တွေကပြောင်းလဲသွားတယ်အဲ့ဒီပြောင်းလဲရဘာပြောင်းလဲကောင်းသောပြောင်းလဲဖြစ်ပါတယ်ကိုမိမကကိုတန်တရားမဖြစ်တော့ဘူးကိုယောက်ျားကိုယုံကြည်စိတ်တွေမွေးဖွားလာတယ်ပြီးတဲ့အခါအေးချမ်းသာရတဲ့အိမ်တော်ကြီးအေးချမ်းသာရတဲ့အခြေအမျိုးပြန်လည်ပြီးတော့ရောက်ရှိသွားတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်။ဒါကြောင့်ကျွန်တော်တို့ရဲ့မိတ်ဆွေတွေဂျာသာပတိသားသမီးတွေဟာ17ရက်2023 18ရက်2023ထိဆိုရင်တော့အင်မတန်ကံကောင်းခြင်းတွေစိုးမိုးနေတဲ့အချိန်ကာလလို့ပြောမှာဖြစ်ပါတယ်။
အဲ့တော့ဒီကလာမှာကျွန်တော်တို့ကံကောင်းတဲ့အရာကိုပြောရင်အပြာရောင်ဖြစ်ပါတယ်။တီထိုးတာတွေ၊ကံစမ်းမဲ့ထိုးတာတွေ၊ဝါသနာပါတဲ့ဇာတာဝတိသားသမီးတွေဆိုရင်6ကနန်းအစာ6ကနန်းအစုံ၊သုံးဖို့6အပူ၊သုံးဖို့6များများပါတယ်။နံပါတ်တွေကိုရှာပြီးတော့ထိုးတင်ပါတယ်။ရသော်ပြားချင်းကိုတော့မြတ်ကြီးကိုတောက်ကြနံနဲ့ပတ်သက်တဲ့အစာအသောက်တွေ၊ပန်းနေ၊အသီးအနှံတွေကတ်လူပူဇော်ပြီးတော့ဆုတောင်းပါနော်။တောက်ကြနံဆိုရင်တော့တပြေးပန်းပေါ့။တောက်ကြနံကတပြေးပန်းလည်းရတယ်။တဲ့တော်သီးလည်းရတယ်။ဒီဟိုစေတွေပါလေရတယ်တကြားတွေပါလေရတယ်ကတ်လူပါပူတော်ပါဆူတောင်းပါကိုယ့်ရဲ့မကောင်းတဲ့တန်တရာအညံ့ကြိုက်တွေပြုတော့ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်နော်အခုတခါဆက်လက်နားဆင်ရမှာကတော့ဟောကြသားသမီးများအတွက်ဟောဇန်ကြီးပဲဖြစ်ပါတယ်ခင်ဗျာဒါဆက်လက်ပြီးတော့တောက်ကြသားသမီးများအတွက်တဲရောနမိတ်ဖတ်ကြားပြီးမှာဖြစ်ပါတယ်နော်တော်ကြသားသမီးတွေလည်းတဲတော့ချိုးပါပြီပြီးရင်တဲတော့ကတ်ခုနှစ်ကတ်1 2 3 4 5 6ခုနှစ်ဒါကတော့ခုနှစ်ရက်သားသမီးကိုကျွန်တော်တို့ဟောတာပေါ့နော်ခုနှစ်ရက်သားသမီးကိုဟောတာပေါ့အဲ့တော့တောက်ကြသားသမီးတွေနံပါတ်1ကအလုတ်အကိုင်းအလုတ်အကိုင်းနဲ့ပတ်သက်တော့ကျဲပွင့်နမိတ်ကြတယ်ကျဲပွင့်နမိတ်ဆိုတာအိဗရာမကောင်းသောကံတရာဖြစ်ပါတယ်ကျဲပွင့်လူလင်ပေါ့နော်ကျဲလူလင်လူလင်ဟာကျွန်တော်တို့လက်ထက်မှာအောင်မြင်ခြင်းတွေကိုကိုးစားပြုတဲ့ကျဲပွင့်ကိုတောက်ကင်တာတဲ့နမိတ်ဖြစ်ပါတယ်။ဒါကြောင့်တောက်ကြသားသမီးတွေကကံတာကောင်းတယ်။နောက်တစ်ခုကလက်ရှိအိမ်နှင်းအလုံးနဲ့ပြင်ပအလုံးနဲ့ဆိုရင်ပြင်ပအလုံးကံကောင်းမှာ။အပြင်ကိုထွက်ပြီးလုံမလားအိမ်ဟာစီးပွားရေးလုံမလားတို့ရွေးချယ်စရာကိစ္စကနှစ်ခုကြုံတတ်တယ်။ဒါပေမဲ့ပြင်ပအလုံးကံနေနဲ့ပတ်သက်ပြီးတော့ပို့ပြီးတော့ကံတာကောင်းဖို့ရှိပါတယ်။အဲ့တော့လက်ထဲကိုအောင်မြင်ခြင်းရောက်လာမယ်လို့နားလည်ပြီးတော့တောက်ကြသားသမီးတွေကအလုတ်ကန်ခွေရေခွန်းလန်းနေတိုးတက်အောင်လုပ်တင်ပါတယ်အောင်မြင်အောင်လုပ်တင်တဲ့အချိန်ကာလဖြစ်ပါတယ်နမနိကဆွေမျိုးသားချင်းတွေနဲ့ပတ်သက်တယ်ဒါကတော့ကျဲပွင့်ဧကရီတဲ့ကျဲပွင့်ဧကရီဆိုတာအင်မတန်ကောင်းပါအဲ့တော့တောက်ကြသားသမီးတွေကမိသားစုကဏ္ဍတွေဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့ကဏ္ဍတွေမှာအဆင်ပြေခြင်းကံကောင်းခြင်းစိတ်ချမ်းသာရခြင်းတွေကြုံမယ်လူမှုရေးနဲ့ပတ်သက်တဲ့ကံတာမှာကြတော့ဟာမစ်ဟာမစ်ဆိုတာရသေကတ်ကြပါရသေကမိအိမ်ကိုကင်ကြတဲ့နမိတ်အဲ့တော့လူမှုရေးရလူမှုရေးမှာတောက်ကြသားသမီးတွေကကိုယ်အလင်းအောင်ပေးမဲ့လူကိုယ်ဉာဏ်ပညာပေးမဲ့လူကိုယ်အကြံကောင်းဉာဏ်ကောင်းပေးမဲ့လူကိုယ်ကိုညီမေးမဲ့လူနဲ့ဧကံမုတ်ချာကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်ဒါကြောင့်တောက်ကြသားသမီးတွေကလူမှုရေးနဲ့ပတ်သက်ပြီးတော့ကံတာတာအထူးကောင်းပါတယ်နောက်တစ်ခုကကျွန်တော်တို့ငွေချင်းနဲ့ပတ်သက်ရင်မေတော်ကြီးနမိတ်ကြတယ်မေတော်ကြီးနမိတ်ကကြတော့ကျွန်တော်တို့အေးချမ်းတဲ့နမိတ်တာယာတဲ့နမိတ်သိချမ်းတာတဲ့နမိတ်တော့တောက်ကြသားသမီးတွေကငွေကြေးကံတာကောင်းတယ်စိတ်ချမ်းသာရတယ်အဖက်ဖက်ကနေအဆင်ပြေမဲ့ကံတာမျိုးရှိပါတယ်ငွေကံအင်မတန်မှကောင်းပါအဲဒီနောက်တစ်ခုကတောက်ကြသားသမီးတွေရဲ့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာမိခင်တို့အမကြီးတို့သူတို့စီကနေပြီးတော့အကူအညီကောင်းတွေရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်နော်နောက်ကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်ရင်တော့ကျဲပွင့်9ပွင့်နမိတ်ကြတယ်ကျဲပွင့်9ပွင့်ဆိုတာစိတ်ဖိစီးမှုတွေကြောင့်ကျမ်းမာရေးခြူကြတတ်တာညံ့တတ်တာလေးတွေရှိပါတယ်နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေအသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်လူအားထက်စိတ်အားယောနေနေတတ်တယ်။အောင်မြင်မှုရကိုကြိုးစားမယ်ဆိုရင်ဧကံမုတ်ချအောင်မြင်မှုရနိုင်တဲ့အချိန်ကာလဖြစ်ပါရက်နဲ့ကိုယ့်ရဲ့ဇွဲလုံးလားဝရိယကြိုးစားအားထုတ်မှုတွေဟာယာကန်တုံးတားနေနေတတ်ပါတယ်။ယာကန်တုံးတားနေနေတတ်ပါတယ်နော်။ကိုကကြိုးကြိုးစားရင်အောင်မြင်မှာဒီဆောင်ဘွဲကကိုယ်တခက်ခဲတယ်သာမို့ပဲမဟုတ်ဘူးဒါပေမဲ့ကိုကမကြိုးစားဘူးမကြိုးစားတဲ့အခါကျတော့ထင်သလောက်မောင်မြင်တတ်ဘူးထင်သလောက်မထူးကျွတ်တတ်ဘူးထင်သလောက်မထက်မြတ်တတ်ဘူးဒါကြောင့်မလို့ဒီတောက်ကြသားသမီးတွေမှာသင်တန်းတက်နေတဲ့နော်ကြောင်းတက်နေတဲ့တောက်ကြသားသမီးတွေဆိုရင်ကျွန်တော်ကအင်မတန်မှဟိုစိတ်ပါဝင်သားစွာနဲ့ကြိုးစားအားထုတ်တင်တယ်လို့အကြံဉာဏ်ပေးတင်ပါနောက်အခြေရဲ့အင်တော်ကြီးပေါ့နော်အခြေရဲ့အင်တော်ကြီးကတော့အရှင်ပြန်ထားမြောက်ရှင်ပြန်ထားမြောက်နမိတ်ကတေးအားနေပြန်ရှင်လာတော်တက်တက်ပြောရမယ်ဆိုရင်ပြတ်နေတဲ့ချစ်သူနဲ့ပြန်ပြီးတော့အဆက်အသွယ်ရသွားတယ်။ကိုယ်နဲ့ဝေးနေတဲ့ချစ်သူအဆက်အသွယ်ပြတ်နေတဲ့ရည်သားအာဘာမဆိုင်ညာမဆိုင်ဒီရက်ထဲမှာပြန်ရောက်လာတတ်တယ်ဗျာ။ပြန်ပြီးတော့ဆက်သွယ်လာတတ်တယ်။အဲ့တော့အိမ်တော်တွေမှာဆိုရင်လည်းအဆင်မပြေတဲ့အိမ်တော်ဘက်နဲ့ပြန်ပြီးတော့အဆင်ပြေတတ်တယ်။အဲ့တော့နမိတ်ကောင်းလားဆိုရင်တော့ကောင်းတယ်ဗော။ပြန်လာတာကောင်းလားကောင်းတယ်။အဲလက်ခံတဲ့လက်မခံတဲ့ဆိုရင်ရှင်ပြန်ထောက်ကောင်းနမိတ်ကြတဲ့လက်ခံတဲ့အဘေရင်ကလက်ခံပါလို့မပြောရသေးဘူးကိုကလက်ခံကျင်နေပြီဟုတ်တယ်မလားအဲ့တော့ဒါကျွန်တော်တို့အခြေအနေတော့နဲ့ပတ်သက်ရင်စင်ပြန်ထားမြောက်နမိတ်ဒီအင်မတန်ကောင်းပါတယ်ကျွန်တော်တောက်ကြသားသမီးတွေအတွက်အကျိုးပေးတယ်ကံကောင်းတဲ့အရာ
အဖြူရောင်နဲ့အဝါရောင်နဲ့ကောင်းပါတယ်ဒီတို့ဓာရီကန်သမဲ့တို့ဓာရီဝါသနာပါတဲ့နောက်ကြသားသမီးဆိုရင်နှစ်စာ၅စုံ၅စာနှစ်စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတနင်္လာနေ့နဲ့ပတ်သက်တဲ့ပန်းကန္နမာပန်းရပါတယ်ဂန်းကော်ညွန့်နေပါလိမ့်လဲရတယ်ကော်ဖီတို့ကိတ်မုံတို့အဲ့ဒါတွေကတ်လို့ပူသွားပြီးတော့ဆူတောင်းပါအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်နော်။ဒါဆက်လက်အခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါခင်ဗျာဆက်လက်နားဆင်ပြီးတော့ကြပါအောင်ခင်ဗျာ။ Like and Share လေးလည်းလုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာစနေသားသမီးများကြပါ။ဒါဆက်လက်ပြီးတော့စနေသားသမီးများအတွက်ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်။ကဲကျွန်တော်တို့ရဲ့နောက်ဆုံးပိတ်အမြဲတမ်းနှင်းမှန်ချွေတဲ့ကဲစနေသားသမီးတွေကတော့အမြဲတမ်းနောက်ဆုံးမှနောက်ဆုံးမှနောက်ဆုံးမှစနေနဂါတဲ့စနေရနဂါတဲ့ဒါစနေသားသမီးတွေတွေတဲတော့ချိုးပါပြီပြီးလို့ရှိရင်တဲတော့ကန်ခုနှစ်ကပ်ပြီးနှင်းသုံး4 5 6 9တရောက9ချက်ကဲမိုးတိန်နဲ့အလှည့်ရောက်ပါပြီတဲ့အောက်ပါတယ်မိုးတိန်ရဲ့အလှည့်ရောက်ပါပြီနော်ပီတာဆွေမင်္ဂလာပါနော်နှင်းမာဆွေဂျူလေးတဲ့မင်္ဂလာပါအဲ့တော့စနေသားသမီးတွေရဲ့နံပါတ်1ကအလုတ်ကင်ပါနော်အလုတ်ကင်နဲ့ပတ်သက်ရင်တော့ကွယ်ပလာတွေကနေပြီးတော့ရေတွေဖြာကြတဲ့နမိတ်တဲ့ကွယ်ပလာတွေကနေပြီးတော့ရေတွေဖြာကြတာအင်မတန်မှမင်္ဂလာရှိတယ်အင်မတန်မှစက်တည်ရှိတယ်အင်မတန်မှအေးချမ်းသာယာခြင်းတွေကိုညွန်ပြတဲ့တဲတော်နမိတ်ဖြစ်ပါတယ်ငြိမ်းချမ်းရေးရဲ့ကိုစားပြုဂျိုးယူငယ်အောက်မှာကြာကန်အဲ့တော့ဘလိုပဲဖြစ်စနေသားသမီးတွေဟာဒီကလာမှာအင်မတန်မှအေးချမ်းသာယာတဲ့ကံတရာမျိုးရှိတယ်အောင်မြင်မှုရမယ်ကံတရာမျိုးရှိတယ်အဖက်ဖက်ကနေပြီးတော့အစဉ်ပြေခြင်း၊ကံကောင်းခြင်း၊အကျိုးပေးခြင်းဖြစ်မဲ့အချိန်ကာလဖြစ်ပါလေ။ဒါကြောင့်ဒီကျွန်တော်တို့ရဲ့စနေသားသမီးတွေရဲ့ကံတရာကောင်းမကောင်းသိအင်မတန်မှကောင်းတယ်။ဘလောက်တောင်ကောင်းတယ်၊တော်တော်လေးကောင်းတယ်။နည်းနည်းပေါ့အများကြီးကိုကောင်းတယ်။ဒီကကဘလို့ तू ကအင်းချမ်းတဲ့နမိတ်ဖြစ်တယ်။ဒါကြောင့်အလောက်ကိုင်းတယ်၊အကျန်စီတဲ့စိတ်ကူးတွေရတဲ့ဘဝမှာအေးအေးချမ်းချမ်းနဲ့လှုပ်ဆောင်နိုင်မဲ့အချိန်ကာလဖြစ်ပါလေ။ဒါတော့ကြာကန်ဒီတည်တန်းခံပြခြင်းကိုညွှန်ပြတဲ့ကံကြမ္မာနမိတ်ဖြစ်တယ်။ကိုယ့်ရဲ့စီးပွားရေးတွေကိုယ့်ရဲ့ယာတူတွေကိုယ့်ရဲ့အလုပ်ကိုင်းတွေမှာအေဂျင်ချင်းတီးတန်းခံပြခြင်းရေချေတွေအကျိုးပေးခြင်းတွေရမယ်အချိန်ကာလဖြစ်ပါတယ်အဲ့တော့စနေသားသမီးတွေအတွက်အကျဉ်းချမ်းပေးချင်တာတော့မပူနဲ့ပေါ့နော်မပူနဲ့အလုပ်လုပ်ရင်လည်းအေးအေးချမ်းချမ်းပဲလုပ်ယာတူကိစ္စသတင်းကြားရင်လည်းအေးအေးချမ်းချမ်းပဲထားဘာလုပ်ပဲလုပ်လို့အေးအေးချမ်းချမ်းလေးလုပ်တတ်အောင်လေ့ကျင့်မှပို့ပြီးတော့ကောင်းပါတော့ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့ဓာတ်နမိတ်ကြားတယ်ဓာတ်နမိတ်ဆိုတော့နည်းနည်းအတိုက်ခံလေးတွေအနှောက်အယှက်လေးတွေဖြစ်တတ်သမီးသားချင်းနေနဲ့ကိုနဲ့အဆင်မပြေမှုလေးတွေကြုံရတတ်လူမှုရေးမှာကြတော့အင်မတန်မှကောင်းတယ်ခွဲပလာ၆လုံးသည်ပန်းပွင့်တွေထည့်ထားတယ်ခွဲပလာနမိတ်ပါဒါကြောင့်လူချင်းလူကင်များမယ်ပေါင်းတဲ့ဆက်ဆံရေးအဆင်ပြေမယ်လူအများကြီးချစ်ခင်မှုလူအများကြီးလေးစားမှုတန်ဖိုးထားမှုရတတ်တယ်အပြိုလူပြိုတွေဟုတ်ပါဘူးလူငယ်တွေလူလက်ပိုင်းတွေအင်မတန်မှစမ်းပွင့်တတ်တဲ့အချိန်ကာလကိုရောက်ရှိနေခြင်းဖြစ်ပါတယ်ဒါငွေချင်းနဲ့ပတ်သက်တဲ့ကံတရားတဲ့ငွေချင်းနဲ့ပဒရေကံတာဒါစနေသားသမီးတွေရဲ့ justice ဆိုတာတရားမျှတခြင်းဆိုတဲ့နမိတ်ကြပါ justice ကတရားမျှတခြင်းအဲတော့ငွေချင်းနဲ့ပတ်သက်ရင်တော့အနှဲငယ်သောပြဿနာလေးတွေဖြေရှင်းစရာလေးတွေကြုံတတ်တယ်သို့တော့အစဉ်ပြေသွားဖို့ရှိပါတယ်ကံကောင်းသွားဖို့ရှိတယ်အောင်မြင်သွားဖို့ရှိပါတယ်နောက်တစ်ခါဒီကလာမှာကျွန်တော်တို့ရဲ့စနေသားသမီးတွေရဲ့ငွေချင်းပတ်သက်ရင်တော့နည်းနည်းလေးထင့်ကော့တာလေးတွေနည်းနည်းလေးကြံ့ကြာမှုလေးတွေတော့ကြုံတတ်တယ်တောင်စိတ်မညစ်ပဲနဲ့စိတ်တမကြပဲနဲ့ဆက်လက်ပြီးတော့ကြိုးစားအထုတ်မယ်ဆိုရင်ငွေချင်းနဲ့ပတ်သက်တဲ့ပူပန်တော့ကတွေတေချာပေါက်ပြေလည်သွားမဲ့အချိန်ကာလဖြစ်ပါတယ်။အောက်ကျမကြီးကျမကြီးနဲ့ပတ်သက်ရင်တော့ဒုဆောင်နမိတ်ဖြစ်တယ်။အင်မတန်မှကောင်းသောနမိတ်ဖြစ်တဲ့အတွက်ပူပန်စရာမလိုပါဘူး။နောက်တင်သားရင်းနဲ့ပတ်သက်တဲ့ကိစ္စတွေတင်နှန်းနဲ့ပတ်သက်တဲ့ကိစ္စမှာကိစ္စတွေမှာဆိုရင်တော့ကျယ်ပွင့်ဆယ်ပွင့်ကျယ်ပွင့်ဆိုတော့အောင်မြင်ခြင်းပေါ့ဗျာ။နော်ဘဝသစ်ပင်အောင်မြင်ခြင်းဆိုတော့ဘာမှကိုအခက်အခဲကြီးကြီးမားမားမကြုံမဲနဲ့အောင်မြင်သွားမဲ့အချိန်ကာလဖြစ်ပါတယ်။နောက်တစ်ခုကအခြေအနေအရင်းနဲ့ပတ်သက်တဲ့ကံစားတာမှာကြတော့ဆွဆွဲပြောဆိုပုတ်ကတ်ရခြင်းခံရတာမျိုးတွေဖြစ်တတ်တယ်။ဒီမှာရောက်မနဲ့အစင်မပြေတာဖြစ်တတ်တယ်။အဲရောက်ဖနဲ့အစင်မပြေတာဖြစ်တတ်တယ်။မိဘတွေနဲ့အစင်မပြေတာမျိုးတွေဖြစ်တတ်တယ်။နော်အဲ့တော့အခြေအနေအရင်းနဲ့ပတ်သက်ရင်တော့အနောက်ချက်ပြည်လေးပေါ်တတ်တယ်။ဉာဏ်လေးတွေမကြကနာဖြစ်တတ်တယ်။အဲ့ဒါလေးတွေတော့သတိထားသင့်တယ်လို့
အကြံပေးခြင်းပါတယ်။ဒါစနေသားသမီးတွေအတွက်အကျိုးပေးတယ်၊ကံကောင်းတဲ့အရာတော့အနဲ့ရောင်နဲ့ဖြူရောင်နဲ့ကောင်းပါတယ်။နောက်ထီတော့တာတွေဝါသနာပါတဲ့မိတ်ဆွေတွေခွန်စားနှဲ့စုံနှဲ့စား9စုံစတဲ့နံပါတ်တွေကိုရှာပြီးတော့တိုးပါ။ရသော်ပြောခြင်းကိုတော့မြတ်ကြီးကိုစနေနံနဲ့ပတ်သက်တဲ့ပန်းနေအဲ့တော့နှင်းစီပန်းတို့နှင်းပန်းတို့တန်းကြီးညွန့်တို့တန်းကျွဲညွန့်တို့နော်။နောက်နိုထမင်းတို့တန်းပေါက်တို့တစ်ခုပေါက်တစ်ခုပေါ့နော်။ကတ်လူပူဇော်ပြီးတော့စတောင်းပါ။အញ្ញံခိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်။စတေရ2လ2023ခုနှစ်18ရက်2လ2023တိတပတ်တာကာလမှာတွေ့ကြုံရမယ့်တန်ကြမအဆိုးကောင်းများအတွက်တနင်္ဂနွေစာစနေစုံအားလုံးသောခုနှစ်သားသမီးအားလုံးတွင်ဒုက္ခကြဲပွင့်ကေရောနမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်။အားလုံးသောမိတ်ဆွေပေါင်းကိုယ်ကြီးကျမ်းမာခြင်းစိတ်ချမ်းသာခြင်းနှင့်ပြည့်စုံပါစေ။လိုရာဆန္ဒလိုရင်ဆန္ဒတစ်လုံးတစ်ဝါးလည်းရရှိနိုင်ကြပါစေလို့အားလုံးကိုဆုတောင်းမေတ္တာပို့သပေးလိုက်ရပါတယ်နော်။ကဲအားလုံး good night ပါ။ကောင်းသောညလေးဖြစ်ပါစေ။ဘေးဥပ္ပတ်အန္တရာယ်ကင်းရှင်းပါစေလို့အလေးနဲ့ဆုတောင်းမေတ္တာပို့သပေးလိုက်ရပါတယ်။ဒီအားလုံးကိုကျေးဇူးတင်ပါတယ်တော်တော်လေးကြာပါပြီနော်7နာရီခွဲလောက်ကနေစတာကျွန်တော်10နာရီ10မိနစ်တော်တော်ကြာတယ်ဒါ live လွှင့်နေတယ်ဆိုရင်တော့တော်တော်ကြာတယ် live လို့တော့ပြောရမှာတကယ်လို့တို့5မိနစ်လောက်ကျွန်တော်တို့တော်ကီလေးနည်းနည်းပြောပါမယ်နော်တော်ကီလေးနည်းနည်းပြောမယ်တကယ်လို့ဩသရံစောင့်ကြည့်တဲ့မိတ်ဆွေတွေကဒီလို line mon နေဆင်းမဲ့ဆိုရင်လည်းဆင်းလို့ရပါပြီနော်နှုတ်ဆက်ပါလေ5မိနစ်လောက်တော့နည်းနည်းလေးဒီကလာမှာပရမောဆုံးပြောချင်တာကတော့ပရမောဆုံးပြောချင်တာကတော့ဒီဘာလဲဆိုတော့ကျမ်းမာရေးကောင်းယူဆိုင်ပါเนาะကျမ်းမာရေးကောင်းမှယူယူရေးဖိုင်ဘာနေပြန်ပြောပြပါเนาะဖိုင်ဘာနေပြီးတော့အဆောင်နေမရောက်သေးလို့ပါလို့ပြောပြပါအလုံးကိုကျေးဇူးတင်ပါတယ်အလုံးရဲ့ကျေးဇူးတင်ခြင်းကိုလည်းလက်ခံပါတယ်เนาะဆိုတော့ဒီကလာမှာဟိုစေယုံစေကံတွေတွားရတယ်ပေါ့နော်စေယုံစေကံတွားရတယ်ဟာဟိုကို့အတွက်စေယုံစေကံတွားရတာတော့မဆန်းပါဘူးကိုကအမြဲတမ်းနေမကောင်းတဲ့အရင်ကျမ်းမာရေး from ဖြစ်တဲ့အထဲမှာတော့မပါဘူး strong ဖြစ်တဲ့အထဲမှာမပါတဲ့အတွက်စေယုံစေကံတွေမပြတ်ဒဇက်တွားရတာကို့တော့မထူးဆန်းပါဘူးအဲ့တော့ကျွန်တော်အဖေကျမ်းမာရေးမကောင်းဘူးမကောင်းတဲ့အခါကျတော့ကျမ်းမာရေးမကောင်းဘူးမကောင်းတဲ့အခါကျတော့စေယုံတင်ရတယ်စေယုံမှာလိုအပ်တဲ့ operation တွေလုပ်ရတယ်ခွဲစေးရတာမျိုးတွေလုပ်ရတယ်အဲကျွန်တော်တို့လေစာနဲ့ချစ်တယ်ဆိုလားပါဆိုတာအဲ့ဒါမျိုးတွေလောက်ရနော်အဲ့ဒါမျိုးတွေလောက်ရတယ်လောက်တဲ့အခါကျတော့စေယုံစေကံတွေကိုရောက်တယ်စေယုံစေကံကိုရောက်တဲ့အခါကျတော့အထူးကုစေကံဆိုတော့ပတ်စံငနေဘဘအကုန်ခံနိုင်တယ်ပတ်စံအများကြီးတော့မဟုတ်ဘူးနော်တိန်300ကုန်မယ်ဆိုရင်တော့ကျွန်တော်လည်းဘယ်ကုန်ခံနိုင်မလဲဟုတ်လားတိန်300ပဲရှိမလဲတိန်300အကုန်ခံမယ်ခံမှဆိုရင်တော့ကျွန်တော်လည်းပဲတစ်ခုခုတော့စီစဉ်ရမှာပေါ့နော်ဒီလက်ရှိဘေရင်ဟောနေတဲ့ဟောကန်းလေးကိုမရရတဲ့ဈေးနဲ့ရောင်းပြီးတော့ကုသရင်ကုပြရမှာပေါ့ကို့အဖေပဲမဟုတ်ဘူးလားအဲဒီဟောကန်လေးရောက်မယ်ဆိုရင်တော့တိန်150လောက်100လောက်တော့ရကျင်လဲရမှာပေါ့အကွာတော့လမ်းဘေးမှာဘေးလေးထွက်ဟောဆိုလဲဟောပေါ့တရားဆောင်တဲ့တကူကူပေါ်မှာအဘာမင်းသိန်းကတော့မှထင်းဦးတက်တာဘုံကြီးနဲ့တောင်ကြီးစေးရှင်မှာဘေးလေးဟောခဲ့သေးတာပဲကို့အဖေအတွက်လုတ်ပေးရခြင်းလုတ်ပြရမှာပေါ့နော်လုတ်ပြရမှာပေါ့ဒါမဲ့တိန်30လောက်ဆိုတော့တိန်30လောက်ပဲကုန်တာပဲနော်တိန်30ဆိုတော့ကိုလည်းပဲအဲစုထားတယ်စောင့်ထားတယ်ပတ်စံလေးတွေရှိတယ်အဲ့ဒါလေးနဲ့ကိုမိဘကိုစေနာတရာတရားထက်ထက်တန်တန်လေးနဲ့လုတ်ပေးဖြစ်တယ်ပေါ့နော်လုတ်ပေးဖြစ်တယ်အဲ့တော့ကျမကြီးပြန်ကောင်းမယ်ပေါ့အဲ့တော့ကျမကြီးကကျွန်တော်တို့ဘဝအတွက်တော်တော်လေးအရေးကြီးတယ်ကျမကြီးအရေးကြီးတယ်ကျမကြီးမကောင်းရင်ကျွန်တော်တို့သွားကျင်တဲ့လမ်းကိုမရောက်နိုင်ဘူးဒေတာဘောင်မရောက်နိုင်ဘူးဘယ်လမ်းသွားမလဲကြီးပွားဖို့လားချမ်းသာဖို့လားအောင်မြင်ဖို့လားတရားဓုတရားမြတ်ရဖို့လားအဋိဋ္ဌံတွေဝင်ကျင်တာလားဘာလုတ်ကျင်တာလဲလုတ်ကျင်တာဘာပဲလုတ်ကျင်လုတ်ကျင်ကျမကြီးမကောင်းဆိုရင်အဆင်မပြေနိုင်ဘူးဒါကြောင့်ကျွန်တော်ကျမကြီးကောင်းဖို့လိုအပ်ပါတယ်နော်ကျမကြီးကောင်းဖို့လိုအပ်တယ်အဲ့တော့
ဒီကလာမှာကျမရေကောင်းမှုအတွက်ကျွန်တော်လေ့လာထားတဲ့လေ့လာတွေးဆတဲ့ကျွန်တော်ရဲ့ကိုယ်ပိုင်အသိဉာဏ်ဘုဒ္ဓတာမဟုတ်ဘူးနော်ကျွန်တော်ရဲ့ကိုယ်ပိုင်အသိဉာဏ်ဘုဒ္ဓတာမဟုတ်ဘူးကျမရေကောင်းမှုအတွက်ကျွန်တော်ဒီစာလေးတွေဖတ်တဲ့အခါစာအုပ်လေးတွေမှာတွေးတဲ့အရာလေးတွေနော်ဗီဒီယိုလေးတွေပါလေကြည့်တဲ့အခါကျတော့ဗီဒီယိုထဲမှာတွေ့တဲ့အရာလေးတွေအဲ့ဒီအရာလေးတွေကကျန်းမာရေးကောင်းဖို့အတွက်အဓိကလိုအပ်တဲ့အချက်အလက်လေးတွေပေါ့နော်အဲ့ဒါလေးတွေပြောချင်တယ်ကျန်းမာရေးကောင်းဖို့ဟာစေဝါဓာတ်စာကအရန်အရေးတော့ပါတယ်အရေးတော့ပါတယ်တကယ်တကယ်ယောဂဖြစ်ရင်တော့စေကုသမှပြောင်းမှာပေါ့ယောဂဖြစ်ရင်စေကုသမှပြောင်းမှာတော့သိကြတယ်စေမကုဘဲနဲ့ယောဂပြောင်းစရာအကြောင်းတော့မရှိဘူးဒါလုံးဝမရှိဘူး။အုံဖွားဆိုပြီးတော့မပြောက်ဘူး။ဘာယောဂါဖြစ်ဖြစ်နှလုံးယောဂါဖြစ်ရင်စေကူရမယ်၊စေတော်ရမယ်။အသေးလား၊အဆုတ်လား၊ကြောက်ကက်လား၊စီးကြိုလား။တခုခုနော်။ဘာပဲဖြစ်ဖြစ်ကျွန်တော်တို့ယောဂါဖြစ်ရင်စေကူတမှုတေချာပေါ့။ခံမယောဂါပြောက်မယ်။ဒါမှန်တယ်။နောက်တစ်ခုကတဘာဝတရားပေါ့နော်။တဘာဝတရား။တဘာဝတရားကကျွန်တော်တို့တွေဟာလန်ဒန်ကနှင်းစီနီးတဲ့မင်္ဂလာပါနော်။လေးသားပါတယ်ကျေးဇူးလည်းတင်ပါတယ်အဲ့တော့ကျွန်တော်တို့ဘာကြောင့်ကျမ်းမာရေးတွေကိုကံအားတွေအဓိကအားနည်းလာတာလဲဆိုတော့ဒီကလာမှာကျွန်တော်စာအုပ်လေးတွေဖတ်ဖြစ်တယ်စာအုပ်လေးတွေဖတ်တဲ့အခါမှာရတဲ့အသိဉာဏ်ဘုဒ္ဓတာပေါ့နောက်တခြားတော့ဗီဒီယိုလေးတွေကြည့်ပြီးတော့ရတဲ့အသိဉာဏ်ဘုဒ္ဓတာစေနံပါတ်၁ကကျွန်တော်တို့တွေဟာသဘာဝတရားကြီးနဲ့ထိတွေ့တာတားနည်းလာတယ်ပေါ့နော်သဘာဝတရားကြီးနဲ့အထိတွေ့တွေတားနည်းလာကျွန်တော်တို့အခန်းထဲမှာတစ်ချိန်လုံးအောင်းနေတယ်အဲကုန်းနေတယ်တစ်ချိန်လုံးနေတယ်ပြင်မလေကိုလေကောင်းလေတန်ကိုရှူဆိုင်မှုတွေအားနည်းလာတယ်နံပါတ်1နံပါတ်2ကဘဲသွားသွားကားနဲ့သွားတယ်ဘဲသွားသွားဖနက်ကြီးနဲ့သွားတယ်ဖနက်စီးတယ်ဖနက်စီးတယ်ကားစီးတယ်အိမ်မောနေကားပေါ်တက်တယ်ကားပေါ်နေအိမ်မောဆင်းတယ်အဲကျွန်တော်တို့ရဲ့မူရင်းဓာတ်ဖြစ်တဲ့ပထဝီဓာတ်ဖြစ်တဲ့မဟာပထဝီမြေကြီးနဲ့ထိတွေ့ဆက်ဆံမှုကလည်းမရှိတဲ့လောက်ကိုဖြစ်လာပြန်တယ်နော်မရှိတဲ့လောက်ကိုဖြစ်လာတယ်ကဲပြောကျွန်တော်ကမိတ်ဆွေတွေတည်းမှာမြေကြီးနဲ့မထိတာဘယ်လောက်ကြာပြီလဲစဉ်းစားကြည့်ပါဦးမြေကြီးနဲ့ဒီမဟာပထဝီမြေကြီးနဲ့မိတ်ဆွေရဲ့ခြေဘွားလေးနဲ့သို့မဟုတ်လက်ဘွားလေးနဲ့မထိတွေ့ရတာဘယ်လောက်ကြာပြီလဲကဲ comment ရေးကြည့်ပါဦးကဲ comment ရေးကြည့်ပါမဟာပထဝီမြေကြီးနဲ့မိတ်ဆွေတို့နဲ့မထီတွေ့ရတာဘယ်လောက်ကြာပြီလဲတောသူတောင်သားတွေတော့မပြောဘူးတောသူတောင်သားတွေကတစ်ချိန်လုံးထီတွေ့နေတာဒါကြောင့်ကျွန်တော်အဖေကျမ်းမာရေးကောင်းတယ်ဆိုတာကျွန်တော်အဲ့ဒါကိုပြောတာကျွန်တော်အဖေကအသက်83နှစ်ရှိပြီ83နှစ်မှာဒီမှာဆေးရုံပထမဆုံးစတက်ပူတာကျွန်တော်တို့ကတော့အသက်30ကျော်လောက်တည်းကဆေးရုံသေးကောင်ဥဒဟုသွားလာနေရတာအဲ့တော့ကျွန်တော်တို့တွေရဲ့အားနည်းချက်တွေကိုကျွန်တော်တို့ပြန်စဉ်းစားတယ်ပြန်စဉ်းစားတဲ့အခါကျတော့နံပါတ်1ကကျွန်တော်တို့သဘာဝတရားကြီးနဲ့ထိတွေ့ဆက်ဆံမှုတွေနည်းလာတယ်။လေကောင်းလေတန်တွေမရှူရှာရအောင်။နံပါတ်1နံပါတ်2ကမဟာပထဝီမြေကြီးနဲ့ခမိတ်ဆွေရဲ့ခြေတောင်းနဲ့မိတ်ဆွေရဲ့လက်နဲ့မတွေ့ရမထိတွေ့ရ။အဲ့တော့ကျွန်တော်တို့မဟာပထဝီမြေကြီးရဲ့ကြီးမားတဲ့ကျမ်းမာစေတဲ့ဓာတ်တွေနော်ကျမ်းမာစေတဲ့ဓာတ်တွေကိုကျွန်တော်တို့မရတာကြားဘူး။ကျမ်းမာစေတဲ့ဓာတ်တွေကိုကျွန်တော်တို့မရတာကြားပြီ။အဲတင်းတင်းနဲ့40ချောင်းနဲ့မာရီတဲ့အနှစ်20တဲ့ဝင်းမာဦးတဲ့၄နှစ်12နှစ်တရကြပြီတဲ့ရှင်ဆွေမြင့်တို့ဒီမဟာပထဝီမြေကြီးကရှော့မတွက်နဲ့နော်မဟာပထဝီမြေကြီးတွေကအကုန်ရတယ်မဟာပထဝီမြေကြီးတွေကကျွန်တော်တို့လိုချင်တာတွေအကုန်ရနိုင်တယ်မဟာပထဝီမြေကြီးရမှာကောင်းမွန်တဲ့ energy တွေရှိတယ်ကောင်းမွန်တဲ့ဓာတ်တွေရှိတယ်အဲ့တော့ကျွန်တော်တို့ကဒီကနေ့မှစပြီးတော့စ조사မယ့်အရာပေါ့နော်စ조사မယ့်မုတ်မုတ်တဲ့ရန်ကုန်မှာမြေကြီးနဲ့ဝေးတယ်တဲ့မှန်တယ်April Queen เนี่ยနေ့တိုင်းထီတယ်တဲ့ဝမ်းသာတယ်เนาะတော်တော်ကြာပြီအဲ့တော့ကျွန်တော်တို့ကဘာကိုပြင်ဆင်ရမလဲဆိုတော့ကျွန်တော်တို့တနေ့ကိုအနည်းဆုံး9ရက်တနာ ਈ လောက်မဟာပထဝီမြေကြီးနဲ့ကျွန်တော်တို့ခြေတောင်းနဲ့လည်းထီတင်တယ်လက်နဲ့လည်းထီတင်တယ်ခြေတောင်းနဲ့လည်းထီရတင်တယ်လက်နဲ့လည်းထီတင်မဟာပထဝီမြေကြီးနဲ့ကျွန်တော်တို့ကင်းကွာလို့မရအောင်ကျွန်တော်တို့မဟာပထဝီမြေကြီးစီကိုပဲပြန်သွားမှာပြန်သွားမယ်လူတွေကြည့်တယ်နောက်ဆုံးကြရင်အဲ့တော့ကျွန်တော်တို့ကမြေတက်လို့ခုခေတ်ကတော့လောလောကူပြောမှဆိုတော့မြေတက်ပေါ့ဗျာအဲမြေတက်ရဖို့လိုတယ်အဲ့တော့ကျွန်တော်တို့မြေကြီးပေါ်မှာပန်းညံထဲမှာခြေပလာနဲ့လမ်းလျှောက်တင်တယ်ခြေပလာနဲ့လမ်းလျှောက်တင်တယ်တနေ့ကိုမလျှောက်တင်ဘူးမလျှောက်ဘူးဆိုရင်တော့ဓာကြီးဝက်လောက်မဟာပထဝီမြေကြီးပေါ်မှာခြေပလာနဲ့
ရှောက်တင်တယ်ကိုယ့်ရဲ့လက်နဲ့တတ်နိုင်သလားမာဘရူမြိမ့်နဲ့ထိတင်တယ်ထိတွေ့ပေးတင်တယ်ပြီးတော့ရှင်ဒီမြေကြီးထဲမှာရှိတဲ့အနန္တဓာတ်တွေပေါ့နော်ကောင်းမွန်တဲ့ဓာတ်တွေအားလုံးကိုယ့်ရဲ့ခန္ဓာကိုယ်ထဲကိုစိတ်ဝင်သွားပြီးပြန့်နှံ့သွားပြီးဝင်ရောက်သွားပြီးလို့ကျွန်တော်တို့အားလုံးရန်ကုန်မှာမိတ်ဆွေတွေဆိုရင်တော့ပန်းချံထဲမှာချီပလာနဲ့လမ်းလျှောက်တင်တယ်ပန်းချံထဲကိုသွားပါဖနာကြီးတွေနဲ့လမ်းမလျှောက်နဲ့ဖနာချုပ်လိုက်ထုတ်သွားရင်အဲ့မြက်ခင်းပေါ်မှာပဲဖြစ်ဖြစ်မြေကြီးပေါ်မှာပဲဖြစ်ဖြစ်ချီပလာနဲ့လမ်းလျှောက်တင်တယ်နံပါတ်1နံပါတ်3ကကျွန်တော်တို့ဘယ်အရာကနောက်ထပ် energy ရတယ်လဲ energy လို့ပဲပြောကြပါဆိုကြအခု Facebook ပေါ်မှာခေတ်စားနေတဲ့ energy ဆိုတဲ့ဟာပြောမယ်နောက်ဘယ်မြေကြီးဥစီကနေကျွန်တော်တို့ရတယ်မြေကြီးစီကဟိုဟောတာတွေရတယ်အာဓာတ်တွေရတယ်မြေကြီးကြီးကကောင်းမွန်တဲ့ဓာတ်တွေရတယ်မြေကြီးကြီးကစမ်းမသေးတဲ့ဓာတ်တွေရှားတယ်မြေကြီးကြီးကနေပြီးတော့စွမ်းရည်တက်တီတွေရတယ်နောက်တစ်ခုဘေးရရသေးလဲဘေးရရသေးလဲဆိုနေရောင်ကြီးရရခင်ဗျစဉ်းစားကြည့်လေခင်ဗျနေရောင်ကြီးနဲ့ခင်ဗျရဲ့အသားရည်နဲ့မထိတွေ့ရတာဘယ်လောက်ကြာပြီလဲနော်မိုးမိုးတဲ့ဂျပန်တို့အမေရိကန်ကနေတဲ့မြန်မာလူမျိုးတွေတဲ့မြေကြီးကိုမမြင်ဘူးတဲ့အခုချိန်တည်တော့နေကောင်းနေကြတာပဲအလုပ်တွေလုပ်ရတာအချိန်ပြည့်ပါတဲ့ဟုတ်ကဲ့ပါဝမ်းသာပါတယ်နော်သူအဲ့ဒီနိုင်ငံကအစားအသောက်တွေအဲ့ဒီဆန်နိုင်ငံကလူနေမှုပတ်ဝန်းကျင်တွေနော်ဂျပန်တို့ဖွံ့ဖြိုးပြီးနိုင်ငံကလူနေမှုစနစ်တွေဖွံ့ဖြိုးနိုင်ငံကအစားအသောက်တွေအဲ့ဒါတွေကကျွန်တော်တို့ရဲ့အများကြီးသာပါတယ်မူမူကြီးနော်မူမူကြီးတဲ့မမပြောတာလက်ခံပါတယ်เนาะဒါပေမဲ့ကျွန်တော်တို့နိုင်ငံနဲ့ရောကျွန်တော်တို့နိုင်ငံနဲ့ဖွံ့ဖြိုးပြီးနိုင်ငံနေနေတော့အစားအသောက်တွေလည်းမတူပါဘူးပတ်ဝန်းကျင်လည်းမတူပါဘူးမတူတာတွေတော့ကျွန်တော်တို့ကစောင်းစီစားပြီးတော့ကျွန်တော်တို့ကစောင်း